အားလုံးပဲမင်္ဂလာပါကျမတို့အရောက်စီတိုင်းဩဂတ်လမွေးနေ့ရှင်များအတွက်အထူးတရရလည်းစိတ်နှလုံးကိုသွန်လောင်းလျက်လက်များကိုပင့်မြောက်လျက်အထူးဆုတောင်းပေးကြရအောင်ခမီးတော်သာရဖရာဂျေစုတင်ပါတယ်သားတော်သခင်ယေရှုဖရာဂျေစုတင်ပါတယ်သက်ရှင်သောဝိညာဉ်တော်ဖရာကိုရော့ကိုအထူးပဲဂျေစုတင်ပါတယ်ဒီလဒီကနေ့မှမွေးနေ့ကျရောက်တော့ဩဂတ်လမွေးနေ့ရှင်များအားလုံးအတွက်ကိုရော့ဂျေစုတော်ကိုအထူးပဲချီးမွမ်းပါတယ်အသက်ရှင်ရခြင်းအခွင့်သည်ကိုရော့ဂျေစုတော်ကြောင့်သာဖြစ်ကြောင်းသားသမီးတို့ဝန်ခံပါတယ်ဟိုကရရှင်ဂျေစုတော်မှတပါအခြားသောမင်္ဂလာသည်ကျွန်ုပ်တို့၌မရှိပါလို့ကိုရော့ရှင်ရဲ့ရှေ့မှာသားသမီးတို့ယိုးသွားစွာဝန်ခံလျက်မွတ်ဆူကြပါတယ်ဒီကနေ့ကိုရော့ဖရာသည်အသက်ရှင်တော်မူသောလမ်းကိုပြညွန်သောကြောင့်ဂျေစုတင်နေလက်ရရဘအထံတော်အနားမှာဝမ်းမြောက်စွာနဲ့ခိုနာခွင့်ကိုပေးသောကြောင့်ဂျေစုတင်နေမိခင်ပေးသောအသက်နဲ့အမိဝမ်းထဲမှာထွက်ခွာရသောအခွင့်ကိုကိုရရှင်ပြင်ဆင်ပေးသည်တာမကကိုရောပေးသောအသက်ထာဝရအသက်ပြန်ရှင်ခြင်းအသက်အားဖြင့်ဆက်လက်အသက်ရှင်ခွင့်ကိုပေးတော်မူသောကြောင့်ဂျေစုတင်ပါတယ်မိခင်ရဲ့ဝမ်းမှာထွက်ခွာခွင့်ကိုရ၍လူသားတစ်ယောက်ဖြစ်မွေးဖွားလာခွင့်ကိုကိုရောပေးတော်မူသောကြောင့်ဂျေစုတင်တယ်လို့ဒီကနေ့ကိုရဲနိုင်ငံတော်သားကိုရဲကောင်းကင်သားကိုရဲသားသမီးဖြစ်ခွင့်ဖခင်သားဖြစ်ခွင့်ကိုပေးတော်မူသောကြောင့်လည်းဂျေစုတင်ပါတယ်ကိုရဲကေတင်တော်မူခြင်းဂျေစုကိုသားသမီးတို့သည်ခံစားခွင့်ကိုပေးနေသောကြောင့်လည်းကိုရောဂျေစုတော်ကိုထူပဲချီးမွမ်းပါတယ်ရှေသောအသက်နှင့်ရောင်ရဲစေ၍ကေတင်တော်မူခြင်းဂျေစုကိုကျွန်တော်တို့ကျမတို့အယောက်စီတိုင်းအားပြတော်မူသောကြောင့်လည်းကိုရောဂျေစုတော်ကိုထူပဲချီးမွမ်းတာဖြစ်ပါတယ်ဒီကနေ့ကိုရောဒီကျွန်တော်တို့ကျမတို့ကိုအမိဝမ်းထဲမှာပရိသတ်တွေမယူခင်ကပင်ကိုရောရှင်သည်ရွေးကောက်တော်မူလျက်ကိုရဲသားသမီးဖြစ်ခြင်းခွင့်ကိုပေးတော်မူသောကြောင့်ကိုရောဂျေစုတော်ကိုအထူးပဲချီးမွမ်းပါတယ်။သားသမီးတို့ကိုကိုရောရှင်သည်မစုံလင်သောအလုံးအထွေးဘဝကလေးကကိုရောရှင်သိတော်မူသောကြောင့်ဂျေစုတင်ပါတယ်။ဒီကနေ့ချစ်သောသားသမီးသမီးများဩဂတ်လမွေးနေ့ရှင်များအယောက်စီတိုင်းကိုယေရှုခရစ်တော်ရဲ့ကောင်းကြီးမင်္ဂလာနဲ့ကိုရောရှင်ပြည့်ဝစေတော်မူပါ။ယေရှုခရစ်တော်ရဲ့ကြမ်းမာခြင်းနဲ့ကိုရောရှင်ဖြည့်ပေးပါ။ယေရှုခရစ်တော်ရဲ့ဝမ်းမြောက်ခြင်းနဲ့ဖြည့်ပေးပါ။ကိုရောပြီးသောအသက်နဲ့ရှင်သောသူများဖြစ်စေတော်မူပါဒီကနေ့ယေရှုခရစ်တော်ရဲ့ဇေယျလက္ခဏာများဖြစ်သောချစ်ချင်းဝမ်းမြောက်ခြင်းညီသက်ခြင်းစိတ်ရှည်ခြင်းကောင်းမြတ်ခြင်းနှူးညံ့သိမ်မွေ့ခြင်းသစ္စာဆောင်ခြင်းကာမဂုဏ်ချုပ်တီးခြင်းဆိုတဲ့အသီးများအပြင်နဲ့အသက်ရှင်နိုင်သောသူများဖြစ်ပါမိကြောင်းယေရှုနာမ၌ကောင်းချီးပေးလျက်ကိုရောလက်တော်သို့အနံပါれဤလူလောကမှာအသက်ရှင်စေခါမှာကိုရောကဤလူလောကမှာသားသမီးတို့ကိုထားရခြင်းရဲ့ရည်ရွယ်ချက်ကိုသားသမီးတို့နားလေသဘောပေါက်၍ကိုရောအလိုတော်ကိုရောအကြံစီတော်အတိုင်းအသက်ရှင်နိုင်သောသူများဖြစ်ပါမိကြောင်းယေရှုနာမ၌ကောင်းချီးပေးလျက်ကိုရောလက်တော်သို့အနံပါれဩဂတ်လမွေးနေ့ရှင်များပေါ်၌စားဖို့ရန်အစားစားဝတ်ဖို့ရန်အဝတ်စားသုံးဆွဲဖို့ငွေကြေးမှစ၍လိုလီသေးမရှိကိုရောပဲပြင်ဆင်ပေးသနာတော်မူပါမိမိတို့ကိုယ်တိုင်လုံလောက်စွာသုံးဆွဲရဝစ်စင်ရသည်တမကမိမိတို့ကဲ့သို့မတ်တဆွမ်းနိုင်သောသူများကိုပြန်လည်ဝင်ငှပေးကမ်းစွန့်ကြဲတတ်သောသူများဖြစ်ပါမိကြောင်းယေရှုနာမ၌ကောင်းချီးပေးလျက်ကိုရောလက်တော်သို့အနံပါれနှစ်တို့ကိုမျက်နှာသာရခြင်းတရဖူနှင့်ကိုရှင်ပတ်ရတော်မူ၍ခြေတော်ရာတို့ကိုစီဥ်ယိုစေသောကြောင့်ဂျေစုတင်ပါれဟိုသားသမီးတို့ရဲ့အသက်တာတစ်ခုလမ်းခီးတစ်လျှောက်လုံးမှာကိုရှင်သည်အတူပါရှိ၍တရားတော်လမ်းထဲသို့အမြဲတမ်းသွေးဆောင်နေသောကြောင့်ဂျေစုတင်ပါれမကောင်းသောအမှုရာတို့သားသမီးတို့သည်မလိုက်မပါသွားပါမိကြောင်းတသင်းသောဝိညာဉ်တော်ဖခင်ကိုရှင်လမ်းပြအောင်မိဖြစ်သောကြောင့်လေကိုရောဂျေစုတော်ကိုအထူးပဲချီးမွမ်းပါれဒီကနေ့မွေးနေ့ကျောက်တဲ့ဩဂတ်လမွေးနေ့ရှင်များအတွက်ဆုတောင်းပေးတဲ့အခါမှာသားသမီးတို့အားလုံးရဲ့အသက်တာခန္ဓာစိတ်ဝိညာဉ်နဲ့တကွသားသမီးတို့ရှေ့ဆက်မဲ့အနာဂတ်တစ်ခုလုံးကိုပါကိုရောသားလင်းပိုင်တော်မူကြောင်းကိုရောရှင်ရဲ့ရှေ့မှာဝန်ခံလျက်သားသမီးတို့ရဲ့နေ့ရက်အချိန်တိုင်းကိုကိုရောဖခင်ရဲ့လက်တော်သို့ယေရှုမြတ်သောနာမ၌ဆုတောင်းဆက်ကအနံလျက်ကောင်းချီးပေးကြပါ၏အရှင်ဖျားအာမင်အားလုံးပဲရှလုံးလို့နှုတ်ခွန်းဆက်ပါတယ်ဟာလေလုယာအားလုံးပင်လုံးအသင်းတော်နဲ့အတူတူချီးမွမ်းကိုးကွယ်ဖို့အစဉ်သစ်ဖြစ်ကြပါဗျာဟာလေလုယာဟာလေလုယာကျွန်တော်တို့အတူတူကမတည့်ရရအောင်ဟာလေလုယာဟာလေလုယာဂျွန်ခန်ယာအေဂုတုပြေကနေကျွန်တော်တို့ကိုဆွဲထုတ်လျက်နိုးနဲ့ပြားရည်ဆန်းသောသခင်ဖျားကတိတော်ထားသောနေမျိုးကိုကျွန်တော်တို့ပို့ဆောင်ခြင်းသာဖြစ်တယ်။အာဗြဟံ၊ဣဇက်
อิสราเอลကိုကောင်းကြီးပေးမယ်လို့ဂတိထားတဲ့ဂတိတော်မှာသခင်ယေရှုခရစ်တော်အဖြစ်ကျွန်တော်ကျွန်မတို့အတွက်ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီထာဝရဘုရားဂတိထားသောနယ်မြေကိုကျွန်တော်ကျွန်မတို့ယေရှုခရစ်အဖြစ်သိမ့်ပိုက်ရယူဖို့ဖြစ်တယ်ဝူးဟာလေလုယာထာဝရဘုရားကကျွန်တော်ကျွန်မတို့အတွက်ဘုံပွင့်အောင်ဝယ်ခံခဲ့ပြီဖြစ်တယ်ဝူးဟာလေလုယာဘုံပွင့်အောင်ဝယ်ခံတော့အဲ့ဒီထာဝရဘုရားကိုကျွန်တော်တို့လက်ခုပ်တီးပြီးချီးမွမ်းရဝူးဟာလေလုယာတာရဖျာဒီကျွန်တော်ကျွန်မတို့ရဲ့ရှေ့ကနေစစ်တိုက်ပြီးပါဖြစ်တယ်ဝူးဟာလေလုယာအော်တာရဖျာဒီကျွန်တော်ကျွန်မတို့ရဲ့ရှေ့ကနေလမ်းပြပြီးပါဖြစ်တယ်ဟာလေလုယာတာရဖျာဒီကျွန်တော်ကျွန်မတို့ရဲ့ရှေ့ကနေအကွဲကဖြစ်ပါဖြစ်တယ်ဟာလေလုယာဝူးဟာလေလုယာHallelujah! Oh, Hallelujah! Tower up, y'all!
ကျွန်တော်ကျမတို့ကိုအိုးဟာလေလုယာအချိန်နဲ့အမျိုးမျိုးတွေကနေကျွေးလုံးကနေလက်ပြမို့ဆောင်ပြီးကျတဲ့ဟာလေလုယာပင်လေကြီးကျွန်တော်ကျမတို့ရှိကနေအခက်ခဲပြဿနာကိုတစ်ချမ်းခွဲရဲကျွန်တော်ကျမတို့ရှိကနေမမမမယက်တီလက်ပြပေးတော့ထားရပြဘုံပွင့်ကအဝကတော့ထားရပြလက်ကောက်တီဗီချီဝင်ရအောင်ဟာလေလုယာဆမ်မီချီမမယ်ဟာလေလုယာ92ရမရှိတော့ထားရပြထမမီချီမမယ်ya ne ma night to yam si we do ne ma night ya lo mya nai de bu lo de tu gon pain ya we ma shi ba de bu lo de tu do pain ya we ma shi ba de dan shin tin tin bo ti do mu da ကျွန်တော်ကျမတို့ကသစ္စာမဲ့တော်လေ hallelujah ခမည်းတော်ဖေဟာတာတော်သခင်ရှင်ဖေသရှင်တော်ဝိညာဉ်တော်ဖေဟာကကျွန်တော်ကျမတို့တနာခြင်းဂရုဏာနဲ့ပြည့်စုံဖေဟာဖြစ်တယ်ကျွန်တော်တို့ကျမတို့ပုံမှာစိတ်ရှိသီးခံတော်ဖေဟာဖြစ်တယ် hallelujah ဘုသခင်ကိုယေရှုတင်တယ်လို့ပြောရအောင်သခင်ရဲ့စိတ်ရှိသီးခံခြင်းကိုကျွန်တော်တို့ကချီး
rapia sura dame hopa ya ya pai chalo na le tu pan sem chare lo ka lu ta dwe go say na lo ta ne chitade ko jo kai lo twa be me Ya runado don twa say she Jesus you need a asimye asimye a pimte and you go ta the night of all ya runado Jewa say she Jesus need a tower up ya ba oh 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 rapia sura dame hopa ya ya pai chalo na le sentare loca luta due go say na lo na ne chita te Tatopia grunado twa say she Jesus you need a same day a dimmer day and you go mata the natopia Jewa say she Jesus you need a tower up ya ba yeah namo to tu jewa so long can do look we yes I can do o mien sui le pia hallelujah yeah yeah Sika do bien se chao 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 ebe no go salva ebe no go salva ale do go chao ba yeah yamo to tu chei pue lo pe
look baby, look baby. Tonight may grow not shame. As in ye, I've been my dream. And you're going to tie the night at the ya. Grow not all, don't dream why. Say she Jesus you need a tower up yaba. Say she Jesus you need a tower up yaba. The city of yaba tower up yaba. The kid about it, she thought the king is shoe, crit of ya. Oh, nothing that that Jesus built up the shame of winning of ya. She did it. The king is say she did can't Jesus, you need a mucho. Don't you marry the low nodding on it, she won ya. Yeah, I'd like to say, oh, yeah, I'd like to say, yeah, I'd like to say, yeah, I'd like to say, oh, yeah, I'd like to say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 . Oh, a child of others got the king of Chimoya. Gay say they got bad, they. A teeny rhyme, a gown, you know. Tower of the hour to tomorrow, Chimoya. No, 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 let me have your billy at the king of Chimoya. Gay say the Abba Baba, gay say. Lay da da da, gay say the day. Oh, da da, gay say. Naidu ya mashi do piya ge she nya chei nai mi dai do a pye chano chumaru ko nan pya do piya ge la ra ge se ne chei nai chano chumaru ko mo dai dai a pye pwe ka nan pya do piya tower up piya go chi mwa ya. Yo, Lara, say, yo, Lady Gadi, can say, but I can't say, Gate about to say, da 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 da. Oh, Pioba, Pioba, Shady, da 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 da. The King of Jesus, Tinel of yours. The King of Unit of the Jesus, Nayar, I must see up to the. Oh, Tinel, I must see up to the. Ari Jesus lo vuoi moya che la ra che sei che sei la ra che sei che sei di aba ba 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 sei la ra che sei good day good day che sei la ra che sei. Dei la la che sei da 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 da
ba ke se ra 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 de ra ba de ke se Kese o tere ka maga tere ka kese mara ke she to se na mara ke she day day ma se mudi kore ya chatte o lara ke she she mara ke she mara ke she mara ke she diri da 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 she diri da ba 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 Say not about to say the shame. Diriyaraba Diriyaba gashe Diriyaba baba gise Diriyaraba gise Diriyaba bi Diriyaraba Jesus to my Jesus to my Jesus to my Diriyaraba ကျွန်တော်ကျမတို့ကိုလက်ရတော့တကူတော့အဖြစ်
ကွဲကားတော်မူပြီးဖြစ်လို့ယေရှုတော်ကိုချီးမွမ်းပါတယ်ကိုရောဟာလေလုယာကျွန်တော်ကျွန်မတို့ရဲ့ရှေ့ကနေကိုရောတတိုင်းသဖွယ်ကွဲကားပြီးဖြစ်ယေရှုတော်ကိုချီးမွမ်းပါတယ်ကိုရောကျွန်တော်ကျွန်မတို့ရဲ့ရှေ့ကနေကိုရောဒီစမှုကိုကိုရှင်ထမ်းလျက်ကိုရောအောင်ပွဲခံပြီးဖြစ်လို့ယေရှုတော်ကိုချီးမွမ်းပါတယ်ကိုရောကျွန်တော်ကျွန်မတို့ကိုမိုးတိမ်တိုင်းအဖြစ်အကွဲကလုံချုံစွာအေးမြစွာလုံချုံပေးပြီးဖြစ်လို့ယေရှုတင်ပါလေဖာမောင်မိုက်ညာအနေအတီဖြစ်နေတော့လေကိုရောရဲ့မိတိုင်းတော့အဖြစ်ကျွန်တော်ကျမတို့ကိုကိုရောရဲ့အလင်းတော်ထဲမှာကိုရောပို့ဆောင်ပြီးဖြစ်လို့ယေရှုတော်ချီးမွမ်းပါလေကိုရောကိုရောပြုမိအမှုအသက်အတွက်ယေရှုတော်ကိုချီးမွမ်းပါလေကိုရောဟာလေလုယာကျွန်တော်ကျမတို့မှာယေရှုတော်မှာတပါအချာတော်မင်္ဂလာမရှိပါ ဂျေဇူရောထက်ကဂျေဇူရောနဲ့ပတ်ရခြင်းမင်္ဂလာကိုကျွန်တော်ကျွန်တော်တို့ဤပင်တော်အသင်းတော်ဒီဝန်ခံပါတယ်ကွာ ဟာလေလုယာ ဟာလေလုယာ ဟေးရာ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  ဟေးရာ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  စေရာရာဒီစေကျွန်တော်ကျမတို့ရဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းမြတ်ကိုရောနှစ်သက်လက်ခံပေးတော်မူပါဟာလေလုယာကရောရှိမှာကျွန်တော်ကျမတို့ဒူးထောက်ပါတယ်တောင်းပန်ပါတယ်ခိုးလို့ပါတယ်ဒီနေ့ကြားနိုင်ရမယ့်ကိုရောရဲ့အတန်တော်ကိုရောရဲ့နှုတ်ကပတ်တော်ကိုကြိုးဆိုပါတယ်ချီးမွမ်းခြင်းကိုးကွယ်ခြင်းကိုရောဂုဏ်ပြုခြင်းထိုက်တန်ခြင်းအရာအလုံးပိုင်ရှင်ဖြစ်တော်ခမည်းတော်ဖုရားသာရသခင်ယေရှုခရစ်တော်ဖုရားတရှင်သောဝိညာဉ်တော်ဖုရားကရောလက်တော်သို့သခင်ယေရှုခရစ်မြတ်တော်နာမ၌အလွန်ယုံကြည်လေးမျက်စွာဖြင့်တင်လုံးပူဇော်ဆုတောင်းဆက်ကအနေဂျေဇုတော်ပေါင်းကိုချီးမွမ်းကြပါလေဖုရားအာမင်ဟာလေလုယာကျမတို့ရောက်စီတိုင်းမိမိတို့လက်ထဲမှာမိမိတို့ပေးလူပါဝင်မဲ့ဆေဘိုးတဘိုးဗန္နာရုံငွေများဟုတော်၎င်းစေတနာအလှငွေများဟုတော်၎င်းမိမိတို့ပေးလူပါဝင်ခြင်းတဲ့အလှငွေများဟုတော်၎င်းလက်ထဲမှာစုပ်ကင်ထားပြီးတော့ဖရာသခင်ရဲ့ရှေ့မှာအတူတကွဆုတောင်းစကားအနန္တရအောင်ခမည်းတော်သာရဖရာကရုဂုဂျေစုတင်နေသာရသခင်ယေရှုဖရာကရုဂုဂျေစုတင်နေတန်ရှင်သောဝိညာဉ်တော်ဖရာကရုဂုဂျေစုတင်ပါတယ်ခொနရက်တွင်ပထမမြောက်သောနေ့သရှင်သောတင်းငွေနေနေမှာသာသမီတို့ယုံကြည်သူသာသမီအယောက်စီတိုင်းဒီကိုရောဖရာရဲ့ရှိတော်၌စူုံရောက်ရှိလာ၍ကိုရောရှင်ရဲ့ရှိမှာချီးမွမ်းခြင်းကိုးကွယ်ခြင်းအပြင်တော်၎င်းနှုတ်ကပတ်တော်ခံယူခြင်းအပြင်တော်၎င်းညီအကိုချင်းမိသားအဖွဲ့ချင်းအပြင်တော်၎င်းကိုရောရှင်ရဲ့ရှိမှာပုပ္ပုကိုးကွယ်ခွင့်ကိုကိုရောရှင်ပြင်ဆင်ပေးတော်မူသောကြောင့်ကိုရောကျေးဇူးတော်ကိုချီးမွမ်းပါတယ်ယခုခါမှလည်းသာသမီတို့ဒီပေးလူခြင်းအပြင်ပုပ္ပုကိုးကွယ်ခွင့်ကိုကိုရောရှင်ပြင်ဆင်ပေးတော်မူသောကြောင့်ကျေးဇူးတင်ပါတယ်လူတိုင်းကိုရောရှင်ရဲ့ရှိမှာရက်ရှိတဲ့အခါမှာလူတိုင်းလက်ချီတသက်မလာရကိုရောအဖို့ပူဇော်ရမယ်လို့ကိုရောနှုတ်ကပတ်တော်မှာဖော်ပြထားသည့်တိုင်သာမန်တို့ဒီလက်ချီတသက်မလာပါကိုရောဒီကနေ့ဟိုးခရစ်ယာန်သာမန်တို့ဒီဆေဘုတ္တဘန္နာရုံငွေများဟုတော်၎င်းအလူတော်ငွေများဟုတော်၎င်းအူတီသောအလူငွေများကိုတော်၎င်းဂတိခံအလူငွေများကိုတော်၎င်းမျိုးစေ့ကိုတော်၎င်းဗိမာန်တော်ဆောက်လုပ်ဖို့ရန်အတွက်တော်၎င်းအေဝံဂေလိလူငွေများကိုတော်၎င်းသာသမီတို့ဒီကနေ့ယူဆောင်လာတာဖြစ်ပါတယ်သာသမီတို့စိတ်စေတနာကိုကရရှင်အတိမှန်ပြုတော်မူပါဆေဘုတ္တဘုအားဖြင့်ပေးလူပါဝင်သောသာသမီရောက်စီတိုင်းပေါ်၌ဆေဘုတ္တဘု၏ဂတိတော်နှင့်ညီဤသာသမီတို့၏နာမည်နှင့်ပေါင်နေသောမိုးကောင်းငင်ဗန္တာတိုက်ထဲမှကောင်းကြီးမင်္ဂလာနှင့်များပြားပြည့်ရှင်သောအခွင့်ကိုကရရှင်ပြင်ဆင်ပေးသနာတော်မူပါထို့ပြင်မိုးကောင်းငင်ပဒင်းပေါင်းမှတဆင့်ကောင်းကြီးမင်္ဂလာကိုအကုန်စင်ပြန်လဲ၍ကရရှင်သွန်လောင်းတော်မူပါကိုင်စာဖြစ်စီတတ်သောအကောင်ကိုကရရှင်ကိုရတိုင်ဆုံးမပေးတော်မူပါထို့ပြင်ဤသားသမီးတို့ရဲ့ဆေဘုတ္တဘုကိုတစ္ဆာရှိစွာပေးလူပါဝင်သောသားများသမီးများအယောက်စီတိုင်းမိသားစုထဲမှာတော်၎င်းလုပ်ငန်းခွင်ထဲမှာတော်၎င်းပျက်စီးခြင်းဆုံရှုံခြင်းလေလွင့်ခြင်းမလိုလားအဖဲကုံဆုံးခြင်းဆက်ကရိယာများပြုပြင်ရခြင်းပြင်ဆင်ရခြင်းတခိုးခိုးခံရခြင်းလူလိန်ခံရခြင်းဆေဘုဝါကကုံကြခြင်းမှစ၍မကောင်းသောငွေထွက်ပေါက်များအလုံးကိုယေရှုနာမ၌ပိတ်ပါれမမြင်နိုင်သောအခွင့်အလမ်းတကားများကိုယေရှုနာမ၌ဖွင့်ပါれကောင်းကြီးမင်္ဂလာရပေါက်ရလမ်းများအလုံးကိုယေရှုနာမ၌သိမ့်ပိုက်ရယူပါれယခုကဲ့သို့ဆေဘုတ္တဘုကိုတစ္ဆာရှိစွာပေး
လူပါဝင်သောသားသမီးသမီးများအယောက်စီတိုင်းပေါ်၌ကြွေဝှောက်သောကောင်းကြီးမင်္ဂလာများကိုနေ့ရက်အစဉ်တိုင်းပြန်လည်ခံစားရည်သိမ့်ရပါမိကြောင်းယေရှုနာမ၌ကောင်းကြီးပေးလျက်ကိုရောလက်တော်သို့အနံပါれဆေဖုတို့ကိုပေးပြီးနောက်ကျန်သောဆေဖုကိုဘိုးတွေမှသစ္စာရှိစွာပေးလူပါဝင်သောသားများသမီးများအယောက်စီတိုင်းပေါ်၌လည်းတစ်ချက်ပေးတိုင်းအစတရာအစတထောင်အစတသောမကသောကောင်းကြီးမင်္ဂလာများကိုနေ့ရက်အစဉ်တိုင်းပြန်လည်ခံစားရည်သိမ့်ရသောခွင့်ကိုကိုရှင်ပြစင်ပေးသနာတော်မူပါသူသည်စွန့်ကြဲပြီးဆင်းရဲသောသူတို့အားပေးကမ်းပြီးသူ၏ဖြောင့်မတ်ခြင်းသည်အစဉ်မြဲတည်တည်၏လူကိုယ်တော်နှုတ်ကပတ်တော်မှလာသည့်တိုင်းသာသမီတို့သည်စွန့်ကြဲခြင်းအဖြစ်တော်၎င်းပေးလူခြင်းအဖြစ်တော်၎င်းသာသမီတို့ကိုကိုရောပေးထားသောကေတင်ခြင်းကိုရောပေးထားသောဖြောင့်မတ်ခြင်းကိုတာ၍ထင်ရှားစေသောကြောင့်ကိုရောကျေးဇူးတော်ကိုအထူးပဲချီးမွမ်းပါれကိုဥစ္စာရှိသမျှတို့နှင့်တကားဦးတည်သောအသီးနှံရှိသမျှတို့ကိုကိုရောရှိရှိမှပူဇော်သောသားများသမီးများအယောက်စီတိုင်းပေါ်၌လေကိုရောရှင်သည်စပစ်သီးနေရတစားပလာတို့၌စပစ်ရရှံသောခွင့်ရှိသည်သာမကဟိုစပကြီးတို့၌လည်းစဘာနှင့်များပြပြည့်ရှံသောခွင့်ကိုကိုရောရှင်ပြစင်ပေးသနာတော်မူပါသုံးဆွေးဖို့ယံကြွေဝချမ်းသာခြင်းကိုကိုရောရှင်ပြစင်ပေးသည်သာမကသက်ရှင်သောဝိညာဉ်တော်နှင့်ပြည့်ဝခြင်းနှုတ်ကပတ်တော်ဝမ်းစာပြည့်ဝခြင်းကိုပါကိုရောရှင်ပြစင်ပေးသနာတော်မူပါဖျာရှင်ဂျေဇုတမာရမျိုးစေ့အဖြစ်ပေးလူပါဝင်သောသားများသမီးများအယောက်စီတိုင်းပေါ်၌လေကရရှင်သည်ကြွေဝစွာသောကောင်းကြီးမင်္ဂလာများနှင့်တကွဝစွာစားရသည်သမကပြည်တော်၌ညီဝတ်စွာနေရပါမိကြောင်းမကရရှင်မကောင်းသောဘေးကိုမကြောက်ရဘဲလုံခြုံစွာနေရပါမိကြောင်းဤသားသမီးတို့ပေါ်၌ကရရှင်သည်လက်တော်ကိုဆန့်တန်းလျက်ဆက်လက်ပို့ဆောင်၍ကောင်းကြီးပေးသနာတော်မူပါထို့ပြင်ကရရှင်စေတနာအဖြစ်ပေးလူသောသားသမီးအယောက်စီတိုင်းပေါ်၌လေကရရှင်ဆက်လက်၍ကရရှင်အတူပါရှိတော်မူပါဖျာရှင်ဂျေဇုတမာရဟုတ်ကဲ့ရှင်နှမျိုးသောစိတ်နဲ့မှလူရမလူပဲမနေရဘူးစိတ်ထင်းနဲ့မှလူရစေတနာစိတ်နဲ့လူသောသူကိုယ်တော်ဖခင်သခင်ထာဝရဘုရားနှစ်သက်တယ်လို့နှုတ်ကပတ်တော်မှာဖော်ပြထားတဲ့အတိုင်းတာမတ်ဒီကိုရုတ်ကိုချစ်ချောင်းပြခြင်းဖြစ်တယ်ကိုရုတ်ကိုသစ္စာရှိချောင်းပြခြင်းဖြစ်တယ်ဟုတ်ကဲ့ပမာတမတ်ထားသောမြတ်တာဖြစ်ပါတယ်ကိုရုတ်ကိုရှင်ကိုရုတ်တိုင်းအတိမတ်ပြုတော်မှာစေတနာနဲ့ပေးခြင်းသာဖြစ်ပြီးမိသူမျက်နာကိုမှထောက်ယူပေးခြင်းမဟုတ်ပါကိုရုတ်ရှင်တာမတ်ရဲ့မြတ်တာတာမတ်စေတနာတာမတ်ရဲ့ဟုတ်ကဲ့ရှင်ကိုရုတ်ပေါ်မှာထားသောအရာများကိုကိုရုတ်ရှင်သည်အတိမတ်ပြု၍ကောင်းကြီးပေးပါမိကြောင်းကိုရုတ်လက်တော်သို့အနံပါれထို့ပြင်ကရရှင်ဟိုတန်တို့သည်ဧဝံဂေလိအလှူတော်ငွေအဖြစ်ပေးလူသောသားများသမီးများအယောက်စီတိုင်းပေါ်နိုင်တော်၎င်းဗိမာန်တော်တိဆောက်ရေးအတွက်ပေးလူပါဝင်ကြသောသားများသမီးများအယောက်စီတိုင်းပေါ်နိုင်တော်၎င်းထို့ပြင်ကရရှင်ဗိမာန်တော်ထဲမှာအမှုတော်ကိုဆောင်ရွက်နေကြသောလေဝိသားများနှင့်တကားဟိုကရရှင်ပါဝင်သောသူများအယောက်စီတိုင်းစားသုံးဖို့ရန်အတွက်ထမင်းများကိုပေးလူခြင်းတော်၎င်းဆံများပေးလူခြင်းတော်၎င်းဆံစီဆံငယုတ်တိကျက်တော်မှစ၍လိုအပ်သောအရာများပေးလူခြင်းကိုတော်၎င်းယေရှုနာမ၌ကောင်းကြီးပေးလျက်ကိုရောလက်တော်သို့အနံပါれတားစင်မြေဆက်အထောင်အတောင်းတိုင်အောင်ကြွေဝော့သောကောင်းကြီးမင်္ဂလာခံစားစရာအကြောင်းဖြစ်စေတော်မူပါဣဇတ်ဒီပြည်တော်မှာအစာခေါင်းပါစဉ်အချိန်မှာမျိုးစေ့ကိုကျဲတဲ့ခါမှာအစ30အစ60အစ100မကပွားများသည်တာမကပြည်တော်သားတို့သည်မနာလိုသည့်တန်အောင်ကြီးသောစီးစိမ်နဲ့ကရရှင်ချီးမြှောက်တဲ့ကဲ့သို့ယခုကဲ့သို့ကိုရော့အတွက်စိတ်စေတနာရှိသောပေးလူပါဝင်သောသားသမီးများအပေါ်၌ကြွေဝော့သောကောင်းကြီးမင်္ဂလာဟိုကရရှင်ဝိညာဉ်ရေးရာလောကရေးရာဓမ္မရေးရာကောင်းကြီးမင်္ဂလာအမျိုးမျိုးနဲ့ပြည့်စုံစေပါမိကြောင်းယေရှုနာမ၌ကောင်းကြီးပေးလျက်ကိုရော့လက်တော်သို့အနံပါれခြင်တောင်း၌၎င်းမုံနယ်သောခွန်း၌၎င်းသိုးနွားအစီပွားနိုင်၎င်းမင်္ဂလာရှိရသောခွင့်ပေးပါ။အိမ်ထဲသို့ဝင်သောအခါမင်္ဂလာရှိရသောခွင့်ပေးပါ။အိမ်ပြင်သို့ထွက်သောအခါမင်္ဂလာရှိရသောခွင့်ပေးပါ။မြို့နိုင်နေသောအခါမင်္ဂလာရှိရသောခွင့်ပေးပါ။တောနိုင်နေသောအခါမင်္ဂလာရှိရသောခွင့်ပေးပါ။ဘေးကိုမကြောက်ဘဲညီဝတ်စွာနဲ့နေရသောခွင့်ကိုကရရှင်ပြစင်ပေးသနာတော်မူပါ။ကိုရရွှေလက်တော်ကိုဆန့်တန်းလျက်အတောင်တော်အေးအောင်မှလုံခြုံစွာနဲ့ခိုလုံခွင့်ကိုကရရှင်ပြစင်ပေးသနာတော်မူပါ။မိမိတို့ပတ်ဝန်းကျင်မှာမိများမင်ခရင်ဆိုးရုံနေပါစေ။ယုံကြည်သောသားသမီးတို့သည်ကရရှင်ကိုခိုလုံ၍ကရော၌သစ္စာရှိလျက်ကရောနှင့်အတူသွားလာနိုင်ပါမိကြောင်းခရင်ဆိုးသောကာလ၌ပင်လင်ကိုရောနှင့်အဆက်အသွယ်မပြတ်ဖဲတဲ့ကိုရောကိုတိုး၍တား၍ခိုလုံစရာအကြောင်းဖြစ်ပါမိကြောင်းယေရှုနာမ၌ကောင်းချီးပေးလျက်ကိုရောလွတ်တော်သူအနံပါれခမီးတော်ဖျားယေရှုတင်နေတားရောဖျားယေရှုတင်နေတန်ရှင်သောဝိညာဉ်တော်ဖျားကိုရောကိုယေရှုတင်ပါれတားမလို့သည်ရွှေငွေဥစ္စာဘန္နာများကိုသာကိုရော့အတွက်ပေးလူခြင်းမဟုတ်ပဲတာမန်တော်ရဲ့အသက်တာခန္ဓာစိတ်ဝိညာဉ်နဲ့တကွာတာမန်တော်မျက်စိတကြည့်လက်မင်းတလက်တာမန်တော်ရှေ့ဆက်အနာဂတ်တစ်ခုလုံးမှာကိုပါကိုရော့ဖခင်ရဲ့လက်တော်သို့သခင်ယေရှုရဲ့မြတ်သောနာမ၌ဆုတောင်းဆက်ကပ်အနံကောင်းကြီးပေးကြပါ၏အရှင်ဖျားအာမင်
အားလုံးပဲမင်္ဂလာပါယခုကဲ့သို့နှုတ်ကပတ်တော်ဝေငါခွင့်ကိုအစ်တတဖန်ပြန်လည်ပြီးတော့ရရှိတဲ့အတွက်ခမီးတော်သားတော်တန်ရှင်းသောဝိညာဉ်တော်ဖခင်တကွအသင်းတော်ကိုအထူးပဲကျေးဇူးတင်ပါတယ်ဒီကနေ့မှနှုတ်ကပတ်တော်ဝေငါခွင့်ကိုရရှိတဲ့အခါမှာကျွန်မအယံကိုစိတ်လှုပ်ရှားတယ်ယဉ်ခုန်မိပါတယ်အဲ့တော့ပြီးခဲ့တဲ့အပတ်တည်းတုန်းကတော့ကျွန်မတို့အေလိရှေအကြောင်းကို series like လေ့လာခဲ့တယ်ဒီကနေ့ကတော့ကျွန်တော်တို့ series တစ်ခုနောက်တစ်ခုပြောင်းမယ်ဒီကနေ့ဝင်ကားမယ်နှုတ်ကပတ်တော်လေးရဲ့ခေါင်းစဉ်ကတော့အချိန်မီရိတ်ကြရအောင်လို့ကျွန်မကနာမည်ပေးထားတာဖြစ်ပါတယ်အချိန်မီရိတ်ကြရအောင်အဲ့တော့ဒီနှုတ်ကပတ်တော်လေးကဘယ်ကနေဖြစ်လာလဲဆိုတော့ကျွန်မလွန်ခဲ့တဲ့အပတ်တည်းတုန်းကပေါ့နော် Facebook ပေါ်မှာဟိုကြီးဒီကြီးဟိုကြီးဒီကြီးနဲ့နော်တစ်ခုပြီးတစ်ခုဟိုလန်ကြီးဒီလန်ကြီးနဲ့ဘာတွေ့လဲဆိုတော့မုန်ဖုတ်တင်တန်းချောင်းလေးတစ်ခုကြော်ညာတာတွေ့ရတယ်။အဲမုန်ဖုတ်တင်တန်းချောင်း page ကိုကျွန်မဘာရမဟုတ်ဝင်ကြည့်မိတာပေါ့နော်။မုန်အမျိုးမျိုးဘလိုဘလိုဖုတ်တဲ့နီးလေးတွေလည်းတင်ထားတယ်။အဲတင်တန်းလေးတွေတင်ထားတယ်။သူတို့ဖုတ်ထားတဲ့မုန်ပုံလေးတွေကိုလည်းပြထားတဲ့အခါမှာကျွန်မအရင်စိတ်ဝင်စားပြီးတော့ကြည့်မိတယ်ပေါ့နော်။အဲ့လိုကြည့်နေရင်လည်းဘာစဉ်းစားမိလဲဆိုတော့လွန်ခဲ့တဲ့14နှစ်15နှစ်လောက်တုန်းကကျွန်မနဲ့ကျွန်မရဲ့ညီမလေးမကျေပေါ့နော်။ကျွန်မဂျေဗျူနဲ့ကျွန်မတို့ကလွန်ခဲ့တဲ့14နှစ်15နှစ်တုန်းကဗဟန်းမှာရှိတဲ့အိမ်တွင်းမှုတမွေးကြောင်းဘောင်ဒရီကြောင်းမှာကျွန်တော်တို့ကမုန်ဖုတ်တင်တန်းကိုတက်ခဲ့မှုတာဖြစ်ပါတယ်။အဲ့တော့မုန်ဖုတ်တင်တန်းမှာဘာတွေတင်ခဲ့လဲဆိုရင်ကျွန်မကတကယ်ပဲပမုန်ဖုတ်နီးတွေ၊ကွတ်ကီးဖုတ်နီးတွေကျွန်မအများကြီးတင်ခဲ့တယ်။အခုတော့လာမမင်းနဲ့တော့မသိတော့ဘူးเนาะ။အခုတော့လာမမင်းနဲ့တော့မဖုတ်တတ်တော့လိုက်တရားတွေလည်းပြတ်ကုန်ပြီ။အဲ့တော့ငါဆိုရင်ကျွန်တော်တို့ဘောင်ဒရီကြောင်းမှာเนาะပမုန်ဖုတ်တဲ့အခါမှာเนาะအထူးသဖြင့်ဂျုံကိုနေတဲ့အခါမှာမစ်ဆာကိုမသုံးဘဲနဲ့ handmade bread ပေါ့နော်ပါမုံကိုဘလို့ပေါ့နော်လက်နဲ့နေပြီးတော့ဘလို့အချိန်အစဘလို့အချိုးအစလောက်ရမယ်ဆိုတာကိုကျွန်မတို့အဓိကသင်ကြားခဲ့ကြတာဖြစ်ပါတယ်အဲ့တော့ကိုယ်တိုင်ပေါ့နော်ချွေးတစ်လုံးလုံးနဲ့ကျွန်မနဲ့ကျွန်မညီမလေးနော်ကိုယ်တိုင်ချွေးတစ်လုံးလုံးနဲ့အမှန်နော်အဲ့ရောကအဲ့ဒီကြောင်းမှာ boundary ကြောင်းမှာ aircon လည်းမရှိဘူးအဲ့တော့ချွေးတလုံးလုံးနဲ့ကျမတို့ဒီဂျုံတွေကိုနေတယ်နှက်တယ်လက်သီးတွေနဲ့ထိုးတယ်လှိမ့်နေဒလိမ့်နှုံးတွေနဲ့ထိုးတယ်ကျမတို့ကြိုးစားပြီးကျမတို့လှုပ်ဆောင်ကြတယ်လှုပ်ဆောင်ပြီးတော့အာဗန်နဲ့ကိုထေးလိုက်တဲ့အချိန်မှာအယံကိုရေခုံစိတ်လှုပ်ရှားပြီးတော့ကျမတို့အဲ့ဒီအာဗန်ကိုထိုင်ကြည့်နေကြထိုင်ကြည့်နေကြအဲ့မှာအာဗန်နဲ့ကသူ့အချိန်စီလို့အချိန်စီကန်ဒီပေါ်တော့ထွက်လာတဲ့အနံ့လေးရလေးလုံးဝ so fresh အနံ့လေးကမွေးပြီးပြီးပြီးတော့အဲ့ဒီအာဗန်ကနေလွတ်လွတ်လက်လက်ဆက်ဆက်ထုတ်လာတဲ့ပါမုံလေးဟာအင်မတန်မွေးပြီးအင်မတန်စားကောင်းနေဆိုတာကိုကျမနော်အမှတ်ရမိပါတယ်လို့အဲ့တော့အခုနောက်ပိုင်းဆိုရင်တော့ကျမတို့ဒီကိုယ်တိုင်တော့မုံမဖုတ်ဖြစ်တော့ဘူးကွကီးတွေလည်းမဖုတ်ဖြစ်တော့ဘူးနော်ကျမခုနပြောသလိုဘာမှမလုပ်ဖြစ်တော့ဘူးဒါပေမဲ့ပါမုံ fresh oven ပေါ့နော် oven fresh ပါဒီ oven ကနေလက်လက်ဆက်ဆက်ထွက်လာတဲ့ပါမုံနဲ့ဆိုကျမအယူအမူးကိုကြိုက်တယ်အယူအမှုကိုလိုက်ပြီးတော့ရှူလေးရှိတယ်အရန်ကြိုက်တဲ့အနံ့ဖြစ်ပါတယ်ရေမွေးတောင်မှပဲကျွန်မကပါမုံလက်လက်ဆက်ဆက်အနံ့ရေမွေးရှိရင်ကောင်းပါပဲလို့ကျွန်မပြောလေးရှိတယ်ပြောလေးရှိတယ်အဲ့တော့အခုဆိုရင်နောက်ပိုင်းမှာတော့ကျွန်မ break talk တို့ဘာလို့เนาะဒီ seasons တို့ရောက်ရင်အဲပါမုံဖုတ်တဲ့အနံ့လေးများရှိမလားလို့အနံ့လေးကိုခိုးခိုးပြီးရှူမိတယ်ပေါ့เนาะအမှန်တော့ကျွန်မကသမင်းသမားပါမုံသမားမဟုတ်ဘူးကျွန်မပါမုံစားရမှာကြိုက်ပါမုံအနံ့ကိုကြိုက်တာပါမုံအနံ့ကိုအရင်ကြိုက်တယ်အဲ့တော့ blessed သင်ပြန်တဲ့မုတ်ဆိုရင်အင်မတန်မှစားခြင်းစပွဲကောင်းတယ်လို့ခံစားရတာဖြစ်ပါတယ်ဒီကနေ့နှုတ်ကပတ်တော်တမန်ကျမ်းစာတွေကိုကြည့်တဲ့အခါမှာမုတ်အကြောင်းကိုတော်တော်လေးပြောထားတယ်ကျမ်းစာဟိုအစကနေအဆုံးကြည့်လိုက်ရင်လူတွေဘလောက်တောင်မုတ်စားလဲဆိုရင်တော့ကျမ်းစာနှုတ်ကပတ်တော်ထဲမှာမုတ်အကြောင်းကိုမကြာခဏဖော်ပြထားတာတွေ့ရတယ်သခင်ယေရှုကိုယ်တိုင်ကမုံငါးလုံးနဲ့ငါးနှကောင်အပြင်နမိတ်လက္ခဏာပြုခဲ့တယ်။ထို့ပြင်အေလိယသည်မုတ်ဆိုးမရဲ့နော်ဂျုံမုံညက်လက်တဆုပ်အပြင်ဘာဖြစ်လဲဆိုရင်သူသည်၃နှစ်နဲ့၆လပတ်လုံးအင်တန်ကာလပတ်လုံးစားစရာဖြစ်ခဲ့တယ်ဆိုတာကိုတွေ့ရတယ်။ထို့ပြင်ယေဘရိတီသာရဖျားရှိရောမှာတင်လူပူဇော်ရတဲ့ရှိရောမုံဆိုတာရှိတယ်။ထို့ပြင်ကောင်းကင်ကဆင်းကြွလာတဲ့မာနမုံဣသရေလလူမျိုးတွေကိုနေ့စဉ်နော်အနှစ်40လုံးလုံးဖျားကျွေးမွေးခဲ့တဲ့မုံမာနမုံဆိုတာရှိတယ်။အဲ့တော့ထို့ပြင်လူဒီမုံအဖြစ်သာအသက်ကိုမွေးရမည်မဟုတ်ဘာညာနဲ့နော်မုံနဲ့ပတ်သက်တဲ့ကျန်းစာတွေလည်းအများကြီးရှိတာကိုတွေ့ရတာဖြစ်တယ်။အဲ့တော့ကျမအမမမဟုတ်ဆိုရင်ကျမစန်းစာထဲမှာမုံနဲ့ပတ်သက်တဲ့ကျမ်းကျက်လေးတစ်ခုရှိတယ်နော်အခုသမင်းစားကန်ဒီသူတွေပဲဖြစ်ဖြစ်သမင်းစားပြီးတဲ့သူတွေပဲဖြစ်ဖြစ်ဒါအာရနာပေါ့နော်အဲ့ကျမ်းကျက်ကလေးကဘာလဲဆိုတော့ယေဇကျေလအခန်းကြီး၄
အငယ်9မှ19ဖြစ်တယ်။ဒီစကြလအခါကြီးလေးအငယ်9မှ19ဘာပြောလဲဆိုတော့ထိုမတပါဂျုံဆန်၊မှုရောဆန်၊ပေးဆန်နှမျိုးနှင့်ပြောင်းဆန်၊ကောက်ဆန်တို့ကိုယူ၍အိုးတလုံး၌ရောနှောလျက်ထားရမည်။နံဆောင်တစ်ဖက်ဖြင့်အိပ်ရသောနေ့ရက်390ပတ်လုံးထိုရောနှောသောဆန်ကိုမုံလုပ်၍စားရမည်။ထိုမုံကိုတစ်နေ့တစ်နေ့လျှင်အကြက်20စီချိန်၍စားရမည်။ရေကိုလေတစ်နေ့တစ်နေ့လျှင်တစ်ပတ်စီချိန်၍တောက်ရမည်။မှုရောမုံများကိုစားတကယ်သို့စားအံ့သောငါလူများရှိတွင်လူဤမစင်နှင့်ဖောက်ရမည်ဟာဒီမုံကတော့နည်းနည်းထူချားတယ်ဖယားတခင်ကရေစကြေလောက်ကိုခိုင်းတယ်ဘာနဲ့ဖုတ်ခိုင်းလဲဆိုတော့မုံကိုမစင်မစင်နဲ့လူမစင်နဲ့ဖောက်ရမယ်တဲ့အဲ့တော့ရေစကြေလောက်ကပြောကိုရောအဲ့လောက်ညင်ညူးတဲ့အရာတော့မလုပ်ပါနဲ့ကိုရောရေဆိုတော့ရေစကြေလောက်ကဇီးစစ်လိုက်တဲ့အခါမှာဖယားတခင်ကဘာပြောလဲဆိုတော့လူဤမစင်အရာ၌နွားချေးကိုငါပေး၏အငယ်ဆန်ကနွားချေးနှင့်တင့်မုံကိုဖုတ်ရမည်ဟုမိန့်တော်မူ၏ဒီကနေ့ဣသရေလလူမျိုးတွေပေါ်မှာဖယားသခင်ရဲ့ဆုံးမခြင်းလက်တော်ကြားရောက်နေသောအချိန်ဖြစ်တဲ့အိမ်တော်ကနော်အဲ့တော့အိုးတလုံးထဲမှာဂျေဇေဂျီလာကိုခိုင်းတယ်အိုးတလုံးထဲမှာဂျုံဆန်မှုရောဆန်ပဲဆန်ပြောင်းဆန်ကောက်ဆန်တွေကိုမလိုအောင်လဲဆိုအိုးတလုံးထဲမှာရောထဲအဲ့ဆန်အစုံရောထားတာတွေကိုကြိတ်ပြီးမလိုအောင်လဲဆိုရင်ကိုယ်တိုင်မုံဖုတ်ပြီးစားရမယ်ဟိုအဲ့အထီးကတော့အဆင်ပြေသေးတယ်ဒါပေမဲ့ဘာနဲ့ဖုတ်ရမလဲဆိုရင်လူမစင်နဲ့ဖုတ်ရမယ်ပူပူနော်လူမစင်နဲ့ဖုတ်ရမယ်ခုနကတော့ပြောခဲ့တဲ့ပမုံနဲ့မှုမွေးလေးတောင်ပျောက်သွားပြီနော်ပျောက်သွားပြီအဲ့တော့နော်ခုသမင်းစားလက်တန်းတော်သူတွေတော့ဖျားရှိကိုပြင်သမင်းစားရမယ်ဆိုတဲ့သူတွေသမင်းစားပြီးတဲ့သူတွေအန်ကျင်သွားရင် sorry နော်အဲ့တော့ပါလေဆိုတော့နော်ကျန်းစာထဲမှာတကယ်ကိုညညူသောလူမစင်နဲ့ဖုတ်ရမယ်လို့ပြောတယ်။ကျမအစကထင်တာပေါ့နော်။ဘာလဲဆိုတော့လူမစင်ကိုဒီအချောက်ကိုပေါ့နော်။လူမစင်အချောက်ကိုသူကဟိုမိသွေးခဲလို့လှုပ်ပြီးတော့ဖုတ်ရတယ်လို့ထင်တာ။မဟုတ်ဘူးဗျ။တည်တည်ချာချာလေ့လာလိုက်တော့ဘာတွေ့လဲဆိုတော့ဒီအိုးရေးမှာဘာနဲ့ရောဖုတ်ရမယ်ဆိုရင်မစင်အနှဲငယ်ရောပြီးတော့အဲ့ဒီဟာကိုဖုတ်ပြီးစားရမှာ။အပြင်မှာမိသွေးလိုဖုတ်အောင်မမဟုတ်ပဲနဲ့ဒီမုံညက်သေးမှာကိုမစင်ကိုရောပြီးဖုတ်ရမယ်ဟာမလွယ်ဘူးမလွယ်ဘူးအဲ့တော့ရေစကြေလကဆေးစစ်လိုက်တော့ဘာပြောလဲနွားချီဖြစ်သွားတယ်နွားရဲ့မစင်နဲ့တော်သေးတာပေါ့ဒါတောင်တော်တော်နံပဲဖခင်တခင်ရဲ့ဆုံးမခြင်းလက်တော်အကြောင်းကိုသူကပြောနေတာဖြစ်ပါတယ်အဲ့တော့နော်လူမစင်ထက်တော့တော်သေးတာပေါ့နော်နွားချီနဲ့ဖုတ်တယ်ဟုတ်ပြီအဲ့တော့စားကောင်းတောက်ကောင်းနေရတယ်စားပြက်တောက်ပြက်ဖြစ်သွားရင် sorry အဲ့တော့ဒီကနေ့မုံအကြောင်းကိုကျမနော်ပြောနေရခြင်းအကြောင်းကတကယ်ဒီနေ့ပြောရမယ့်ဟာလာမယ်ပေါ့နော်လာမယ်အဲ့တော့မုံဖုတ်တယ်မုံဖုတ်တယ်ဆိုတာဒီမှာတော့ဒီရေစကြေလောက်ကိုဖုတ်ခိုင်းတဲ့မုံကတော့ဘာတွေပါလဲဆိုရင်ဂျုံဆန်ကစတယ်ဂျုံဆန်မှုရောဆန်မှုရောဆန်ဆိုတာဘာလီကိုပြောတာပေးဆန်ပြောရင်ပေးပြီးတော့ပြောင်းဆန်ကောက်ဆန်ဟောအများကြီးပဲ ingredients အမျိုးပစ္စည်းပါဝင်ပစ္စည်းအမျိုးအမည်တွေအများကြီးပဲအဲ့တော့ကျမတို့ဒီမုံဖုတ်တင်တန်းတုံးကတော့ကျမတို့သင်ခဲ့ရတဲ့မုံဖုတ်နီးကတော့ဂျုံပါမယ်တခါတရံမှာတခါတရံမှာဘယ်လိုခေါ်မလဲအုတ်ဘောနော်အုတ်ဂျုံအမုံပါမယ်အဲပြီးတော့ထောပတ်ပါမယ်စီပါမယ်အဲရေပါမယ်ဒစေးပါမယ်ဘောနော်အဲ့ဒါလေးတွေပါတတ်တယ်အဲ့တော့ဒီကနေ့ထိုမုံအကြောင်းကိုကျမစဉ်းစားဆင်ခြင်တဲ့အခါမှာဘာတွေ့ရလဲဆိုရင်ဒီမုံဒီဆိုတာအလကားတသက်ဖြစ်လာတာမဟုတ်ဘူးဘာဖြစ်ရလဲဆိုမုံတစ်ခုမုံတလုံးဖြစ်လာဖို့ဆိုရင်ဟူးလာပေါင်းများစွာကလေးကလေပြင်းမှာဂျုံဆန်စပါးဆန်ကောက်ဆန်ကိုကြိုတင်စိုက်ပျိုးထားရတာဖြစ်တယ်အဲ့တော့မုံတစ်ခုဖြစ်လာဖို့မုံညက်ဂျုံမုံညက်ဆိုတာလူတယ်အဲ့ဂျုံမုံညက်ဆိုတာဖြစ်လာဖို့ကလည်းလွန်ခဲ့သောလာပေါင်းများစွာနှစ်ပေါင်းများစွာမှာကလေးကဂျုံပင်ကိုလေခွင်းထဲမှာစပားပင်ကိုလေခွင်းထဲမှာကြိုတင်စိုက်ပျိုးရတာဖြစ်ပါတယ်ထို့ပြင်ထောပတ်ဆိုတာဖြစ်လာဖို့ဆိုတာလေဒီနေ့လို့ဒီနေ့ရတဲ့ထောပတ်ဆိုတာမရှိဘူးလွန်ခဲ့သောလပေါင်းများစွာတဲကနွားရုပ်ကိုကြီးထွားအောင်မွေးမြူ၍နွားနှုတ်ကိုညှိ၍ထိုနွားနှုတ်မှတစ်ဆင့် process လုပ်ပြီးတော့ထောပတ်အဆင့်ကိုရောက်လာတဲ့အထိနော်အချိန်အတော်ကြာရယူရတာဖြစ်တယ်ဒီကနေ့မုံတလုံးဖြစ်လာဖို့ဆိုတာနော်ကျမတို့မျက်စိမှာတော့
ဒီကနေ့ဖောက်ရင်ဒီကနေ့ရတယ်ဆိုပေမဲ့ဒီမုံတလုံးဖြစ်လာဖို့ဆိုတာရှေးမစွာတွေကအများကြီးကြိုတင်ပြင်ဆင်ထားရတာဖြစ်ပါတယ်အဲ့တော့မုံလုတ်တဲ့ process လေးကိုကြည့်မယ်ဆိုရင်ဂျုံမုံညက်ကိုယူရေကိုယူအကယ်၍ဆံမုံလုတ်မယ်ဆိုရင်လည်းဆံမုံကိုယူရေကိုယူရေလေးနဲ့နေမယ်နှက်ထားမယ်ဒစေးလေးထည့်မယ်ဟုတ်ပြီအဲ့တော့ဒီကနေ့ကျွန်မတကယ်ပြောမယ့်အကြောင်းအရာကတော့ဘာလဲဆိုရင်ဂျုံစဘာပင်အကြောင်းကိုပြောချင်တာလူတွေစားလို့ရတဲ့မုံတလုံးဖြစ်လာဖို့ဆိုတာဘေကအစာပြူရလေဆိုရင်ဂျုံစဘာပင်တပင်ကိုရိတ်သိမ်းတာနဲ့အစာပြူရတယ်ဟာလေလုယာဂျုံကိုဂျုံစဘာပင်နေကိုမရိတ်သိမ်းဘဲနဲ့ဂျုံမုံညက်ဖြစ်မလာဘူးဂျုံမုံညက်ဖြစ်မလာရင်လူတို့စားသုံးနိုင်သောမုတ်တလုံးဖြစ်မလာနိုင်ဘူးဆိုတာကိုကျမတို့သိရတာဖြစ်တယ်အဲ့တော့အရင်ဆုံးဂျုံမုံညက်ရဖို့ဘာလုပ်ရလဲဂျုံစဘာပင်တွေကိုဘာလုပ်ရလဲကျမတို့ harvest ရှိတ်သိမ်းရတယ်ကျမတို့ traditional နေရမြမရိုးရနေရဆိုရင်တော့ကျမကနော်လွန်ခဲ့တဲ့နော်နှစ်ပေါင်းနော်ဒီနှစ်ပေါင်းများစွာမှာအီဝင်ကလေးတွေထွက်တဲ့နော်ပွားတဲ့အခါမှာကျမဘေးကိုအဓိကထားလေးလာမိလဲဆိုရင်လေပြင်းစဘာခွင်းတွေကိုကျမအတိကထားပြီးလေ့လာကြည့်တယ်။ကျမကရန်ကုန်သူဖြစ်တယ်။ရန်ကုန်သူဖြစ်တဲ့အခါမှာအနည်း30နီးပါးလောက်စဘာပင်ဆိုတာကောင်းကောင်းမမြင်ဘူး။ဒါအမှန်တိုင်းဝန်ခံတာ။အနည်း30နီးပါးလောက်စဘာပင်တို့ဂျုံပင်တို့ဆိုတာကောင်းကောင်းမမြင်ဘူးဘူး။ကောင်းကောင်းမသိဘူး။သို့တော်လေကျမအမှုတော်မှာပါဝင်တဲ့အချိန်ကစပြီးကျမနေကိုသွားရတဲ့အချိန်ကာလတိုင်းမှာသူနေမြေမှာရှိတဲ့နော်ဒီတန္တရဘူတုတကိုကျမရအောင်လေ့လာတယ်။အရင်တော့ကကျမကရန်ကုန်ကျမသူဖြစ်တယ်။ရန်ကုန်မှာကြီးတယ်။ကျမဒီတန္တရဘူတုတတို့ကျမမသိဘာတန္တရဘူတုတတို့ခေါ်တယ်။စာတွေပဲကျမသိတယ်။သို့တော်လေကျမခုနပြောသလိုအဝင်ကလေးခီးစင်နေသွားတဲ့အခါမှာကျမအဓိကလေ့လာမိတာကတော့ဘာလဲဆိုရင်လေခွင်းစဘာခွင်းတွေကိုဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သခင်မှာထားတဲ့စကားတံကိုကျမအမြဲတမ်းသတိရမိတဲ့အခါမှာအိုးစဘာဆိုတာဘလို့စိုက်တာလဲစဘာဆိုတာဘလို့ဖြစ်လာတာလဲစဘာကိုဘလို့ရိတ်ရလဲစဘာကနေဆံဘလို့ဖြစ်လာလဲဆံမုံဘလို့ဖြစ်လာလဲကျမလိလာဖြစ်တယ်ပေါ့နော်ဂျုံကတော့ကျမနည်းနည်းပဲလိလာဖြစ်တယ်ပေါ့ဆိုတော့ကျမတို့မြန်မာနိုင်ငံမှာကအညာဒေသတချို့ကလွယ်ပြီးဂျုံကိုတိတ်မဆိုင်ဘူးအဲ့တော့ကျမဆံအချောင်းကိုပိုအခုတလောပိုတိလာတယ်ပေါ့နော်ပိုလိလာမိတယ်အဲ့တော့ဒီကနေ့ချက်တော်ညီကောင်တို့ကများဆံမုံညက်ပဲဖြစ်ဖြစ်ဂျုံမုံညက်ပဲဖြစ်ဖြစ်မုံတလုံးဖြစ်လာဖို့လိုအပ်တယ်။ဟုတ်ပြီအဲ့လိုဂျုံမုံညက်ဖြစ်လာဖို့ဆိုတာလည်းဘာလို့ ਆ လဲဆိုရင်ဂျုံပင်ကိုဖြတ်ရတယ်။ဂျုံပင်ကိုရိတ်သိမ်းရတယ်။ရိတ်သိမ်းလိုက်တဲ့အခါကျမှအဲ့ဒီဂျုံစပနံတွေကိုခြွေလှိရတယ်။ခြွေလှိပြီးတော့သူ့ကိုဘာလို့ ਆ လဲဆိုအစီအစံတွေထွက်လာအောင်လှုပ်ရတယ်။ခြွေလှိပြီးတဲ့အခါမှာအစီအစံတွေထွက်လာတဲ့အခါမှာထိုဂျုံမုံညက်ကိုထိုဂျုံကိုညက်ညက်ထောင်းပြီးတော့ထူထောင်အမုံချေ grinder နဲ့ကြိတ်အဲ့ဒီခါမှာဘာဖြစ်လဲဆိုရင်ဂျုံမုံညက်ဖြစ်လာတာဖြစ်တယ်အခုခေတ်ကတော့ကျမတို့ခင်မီစက္ကရိယာကြီးတွေနဲ့ဂျုံလုပ်ငန်းကပို့ပြီးတော့အရန်ကိုတိုးတက်နေတယ်ကျမတို့လိုက်မမီလောက်အောင်ကျမဒီဆက်ခင်မီစက္ကရိယာတွေအကြောင်းတော့ကျမကောင်းကောင်းမသိပါဘူးအဲ့တော့ဒီကနေ့ထူဂျုံမုံညက်ရလာပြီဆိုရင်နော်ဘာလုပ်ရမလဲတခြားပါဝင်ပစ္စည်းတွေနဲ့ရောနှောပြီးတော့မုံတလုံးဖြစ်အောင်လုပ်ကြတာဖြစ်တယ်အဲ့တော့ဂျုံမုံညက်ဖြစ်ဖို့အရေးဘာလို့ ਆ လဲဂျုံကိုသူ့အပင်ကနေဖျက်ရတယ်ထို့ပြင်တခြားပါဝင်ပစ္စည်းတွေဖြစ်တဲ့ရေတို့တစည်းတို့ထောပတ်တို့နော်တခါတည်းအုတ်ဂျုံတို့စားနည်းနည်းလေးတို့အဲ့ဒါမျိုးတွေတခြားနည်းနည်းထည့်မယ်အဲ့ဒါလေးတွေကရောသူ့အလိုလျောက်ဖြစ်လာတာလားဆိုတော့တခုမှမဟုတ်ဘူးနော်ဒီမုံတလုံးဖြစ်လာဖို့အတွက်ပါဝင်အမျိုးမယ်ပစ္စည်းအလုံးတို့သည်ဘာလို့ ਆ လဲဆိုရင်သူ့ငကိုမူလအခြေအနေမှာမရှိတော့ဘဲတစင်ပြီးတစင်တိုးတက်ပြောင်းလဲလာပြီးတော့မှနောက်ဆုံးတကြားအဆင့်နောက်ဆုံးဂျုံမှုန့်အဆင့်နောက်ဆုံးထောဘက်အဆင့်ကိုရောက်လာတယ်ထို့မှတစင်မုံတလုံးဖြစ်အောင်ကျမတို့ပြင်ဆင်ရတာဖြစ်တယ်အဲ့တော့ဒီကနေ့ရှိသိချင်းအကြောင်းကိုကျမပြောမယ်ဆိုတဲ့အခါမှာနော်လူရီစားသုံးနိုင်တဲ့မုံတလုံးဖြစ်လာဖို့အတိကပါဝင်ပစ္စည်းကတော့ဂျုံဆန်းဆိုတာကိုအလုံးသိကြမှာဖြစ်တယ်အဲ့တော့
ထိုကိတုဂျုံဆန်ဖြစ်လာဖို့ကလည်းဘာလို့ကလည်းဆိုရင်ဂျုံစပါပင်ကိုသူ့အပင်ကနေသူ့နေရာကနေဖြတ်တောက်ရိတ်လီးရတယ်ဖြတ်တောက်ရိတ်လီးရတယ်အဲ့ဒါကိုဘာလို့ခေါ်လဲရိတ်သိမ်းတယ် harvest လုတ်တယ်လို့ခေါ်တာဖြစ်တယ်အဲ့ဒီကနေ့ချက်တော့ညကမှတော့များတေချာရိုးရိုးလေးစဉ်းစားကြည့် harvest လုတ်တယ်ရိတ်သိမ်းတယ်ဆိုတာဘာလဲသူ့အပင်ကိုဘာလို့လိုက်တာလဲဖြတ်ခုတ်လီးထုတ်အပင်ကိုသူ့နေရာကနေဘာလို့လိုက်တာလဲဖြတ်ခုတ်လီးထုတ်လိုက်တာအဓိကအပင်မကြီးဂိုင်းမကြီးကနေအသီးသီးနေတဲ့အစစ်အစံတွေပါတဲ့အစပနံကိုဘာလို့လိုက်တာလဲဖြတ်ထုတ်လီးခုတ်လိုက်တာစဉ်းစားကြည့်တသက်လုံးဒီဂျုံပင်လေးကိုအစာရေစာ photosynthesis အပြင်အစာရေစာပေးနေတဲ့ဂျုံပင်မကြီးကိုကနေဘာလို့လိုက်လဲဂျုံဆန်လေးဂျုံအခက်ကိုဖြတ်ထုတ်လိုက်တယ်ဒီကနေ့ချက်တော်ညကမောင်မများကျမတို့အသက်တာထဲမှာလူတွေစားသုံးလို့ရတဲ့ဂျုံမှုညက်ဖြစ်လာဖို့ဆိုတာနေခြင်းညခြင်းနဲ့ဖြစ်မလားဘာလို့ ਆ လဲဘယ်ဘွားကနေစားတယ်စိုက်ပျိုးခြင်းကနေစားတယ်ထို့ပြင်ရိတ်သိမ်းရတယ်ရိတ်သိမ်းတယ်ဆိုတာဘာလို့ဖြတ်ခုတ်လီးထုတ်တခြားစီလောက်ရတယ်ဒီကနေ့အပင်ကနေဖြတ်ထုတ်လိုက်ရင်ဂျုံပင်လေးဘာဖြစ်လဲနာတယ်အာနာမဆိုးလို့အရေးမခံဘူးထွက်ပြေးမယ်ကျမတို့ရိတ်သိမ်းခြင်းဟာဖြတ်တောက်ခြင်းဖြစ်တယ်အဲ့တော့ဖြတ်တောက်ရင်နာမယ်နာမဆိုးလို့အဖြတ်မခံရင်ဘာဖြစ်မလဲသူ့အလိုလိုကြွေကြာမြေခပုတ်ပြတ်သွားမှာဖြစ်တယ်ဒီကနေ့ချက်တော်ညီကောင်မောင်များကျမတို့ကထင်တယ်အိုးသူ့အလိုလိုကြွေးကြပုတ်ပြတ်တဲ့ချီရွယ်ဆောင်မယ် sorry ဂျုံပင်ရဲ့သဘောတဘာဝကဘယ်လိုလဲဆိုရင်ကျမတို့ပြောပြမယ်ဂျုံပင်ရဲ့သဘောတဘာဝကသူ့အလိုလိုကြွေးကြမြေခပုတ်ပြတ်သွားတာကတပင်တည်းမပုတ်ပြတ်ဖဲနေကိုကမရိတ်လိုက်ရင်ပင်မကြီးပါတစ်ခုလုံးတစ်လျှောက်လုံးပုတ်ပြတ်ကုန်တယ်ဆိုတာကိုတွေ့ရတာဖြစ်တယ်ဒါကြောင့်မလို့ဂျုံစပားဟာအချိန်မီအမြန်ရှိတ်သိမ်းရတယ်ဒီကနေ့ချက်တော်ညီကောင်မတို့များအချိန်မီရိတ်သိမ်းကြဆိုလို့ကျွန်မကတိုက်တွန်းခြင်းတယ်ဘာကိုရိတ်ရမှာလဲဘလို့ရိတ်ရမှာလဲဆိုတာပြီးရင်ဆက်ပြောမယ်အဲ့တော့ဝိညာဉ်ရေးရာရိတ်သိမ်းခြင်းအကြောင်းကိုပြောနေတာဖြစ်တယ်ကျွန်မတို့အခုချက်ချင်းလေကွင်းတွေကိုပြေးဆင်းပြီးတော့เนาะအရာတွေတိုင်းကိုသွားမှလားဘကူတိုင်းသွားမှလားเนาะအမြန်ပြေးပြီးတော့เนาะလေကွင်းတွေပြေးဖို့ပြောနေတာမဟုတ်ဘူးကျွန်မဒီကနေ့ပြောနေတာကဝိညာဉ်ရေးရာရိတ်သိမ်းခြင်းအကြောင်းကိုပြောနေတာဖြစ်တယ်ဟုတ်ပြီခုနပြောခဲ့တယ်လို့ဝင်းကြီးရေးရရိတ်သိမ်းခြင်းဟာစိုးလို့လည်းမရဘူးနောက်ကျလို့လည်းမရဘူးအချိန်မီဖြစ်ရမယ်အချိန်မီမရရင်ပုတ်ပြက်ကြွေကြတခင်းလုံးပုတ်ပါဟုတ်ပြီဒါဆိုရင်အချိန်မီအခွင့်အခါကောင်းရိတ်သိမ်းတဲ့အချိန်ကဘယ်အချိန်လဲ When is the right time အချိန်ကဘယ်အချိန်လဲဒီကနေ့ right timeဆိုလည်းမဆိုဘူးနောက်လည်းမကြဘူး right time ကဘယ်တော့လဲဆိုရင် now is the right time hallelujah အခုအချိန်ဒီကနေ့အချိန်ကာလသည်ရှိသိမ်းရမယ့်အချိန်ကာလဖြစ်တယ်အာမင်အာမင်ဒီကနေ့နော်အဓိကဖတ်ရမယ်ကျမ်းစာဖြစ်တဲ့ရှင်ယောဟန်ခရစ်ဝင်အခန်းကြီး၄အငယ်31မှ38ကိုကြည်ကြရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး၄အငယ်31မှ38ကိုကြည်ကြရအောင်မယောက်မီတွင်တပည့်တော်တို့ကအရှင်ဖယားအစာကိုသုံးဆောင်တော်မူပါဟုတောင်းပန်ကြလင်သင်တို့မသိသောစားစရာသည်ငာ၌ရှိသည်ဟုမိန်တော်မူ၏ထို့ကြောင့်တပည့်တော်တို့ကတစုံတစ်ယောက်သောသူသည်စားစရာကိုပို့ပြီးလောဟုအချင်းချင်းမေးမြန်းကြလင်ယေရှုကငါကိုဆေလွတ်တော်မူသောသူ၏အလိုတော်ကိုစောင့်ခြင်းသူ၏အမှုတော်ကိုပြီးစီးခြင်းအမှုသည်ငှစားเสียဖြစ်ယခုမှစ၍လေးလာလွန်လင်ဇပားရိပ်ရာကာလဖြစ်မည်ဟုသင်တို့ဆိုတတ်သည်မဟုတ်လောငါဆိုသည်ကဇပားရိပ်ခြင်းအလုံးကလေပင်တို့သည်ယခုပင်ဝင်းဝင်းရှိသည်ကိုမျော်၍ကြည်ကြလောဇပားရိပ်သောသူတို့သည်အခကိုခံရ၍ထာဝရအသက်ရှင်ခြင်းအလုံးကအသီးအနှံကိုစုသိမ့်၏တို့ဖြစ်ရင်ပြိုးကျသောသူနှင့်စပားရိတ်သောသူတို့သည်အတူဝမ်းမြောက်ကြလိမ့်မည်တူဦးကပြိုးကျ၏တ
တူးကစပားရည်ဤဟူသောစကားသည်ဤအရာ၌အမှန်ကြသည်သင်တို့သည်လက်မလုတ်သောအရ၌စပားရိတ်စေခြင်းကသင်တို့ကိုငါစေလို့၏အခြားသောသူတို့သည်လေလုတ်ကြ၍သင်တို့သည်သူတို့၏အလုတ်သည်သို့ဝင်ရကြ၏ဟုမိန်တော်မူ၏ဒီကနေ့နှုတ်ကပတ်တော်လေးကိုဖတ်ရှုကြနာသောသာသမီအယောက်စီတိုင်းဘုရားသခင်ကောင်းချီးပေးပါစေအဲ့တော့ဒီကနေ့ကျွန်တော်တို့အဓိကလေ့လာတဲ့ကျမ်းချက်ကလေးရှင်ယောဟန်အခန်းကြီး၄သည်ဒါလဲဆိုရင်ရှမာရိနယ်ရှုခာရေတွင်းသားမှာရှမာရိအမျိုးသမီးလေးနဲ့သခင်စကားပြောပြီးတော့ထိုရှမာရိအမျိုးသမီးလေးရဲ့အသက်တာပြောင်းလဲသွားပြီးတဲ့အချိန်မှာသူ့ရဲ့တပည့်တော်တွေကရောက်လာကြတယ်။ရောက်လာတဲ့အခါမှာနေပူကျေးတဲ့နော်မုန်းတဲ့ချိန်တော့ကြော်နေပြီ။အဲ့ဒီအခါမှာတပည့်တော်တွေကပြောတယ်သခင်အစားအစာကိုသုံးဆောင်ရအောင်တခုခုစားရအောင်လို့ပြောတော့သခင်ကငါမှစားပြီးပြီတဲ့နော်ငါစားပြီးပြီဆိုတော့အာသခင်ကိုပြောတာဗောဟဲ့ဘယ်သူများလာကြွေးလဲမသိဘူးเนาะသခင်များငါမသိဘဲနဲ့တိတ်တိတ်လေးဘာတွေများစားထားလဲမသိဘူးဗောเนาะတပည့်တော်တွေကထင်ကြတယ်ဘေနာကမုန်းရှိလို့လဲဗောအဲ့သခင်က तू ပြောတဲ့စကားကို तू ပြန်ရှင်းပြတယ်เนาะငါအဖခမီးတော်ရဲ့အမှုကိုပြီးစည်းစေခြင်းကငါရဲ့စားစရာဖြစ်တယ်ငါကိုဝမ်းမြောက်စေတယ်ငါကိုစိတ်ကျေနပ်စေတယ်ငါကိုပြေဝစေတယ်လူတယောက်ရဲ့အသက်တာပြောင်းလဲခြင်းထိုအရာကိုသခင်ကဗာနဲ့ခိုင်းနိုင်ထားတယ်လေဆိုရင်စားစရာနဲ့ခိုင်းနိုင်တယ်မုံနဲ့ခိုင်းနိုင်လူတယောက်အသက်တာပြောင်းလဲပြီးယုံကြည်ပြီးပြောင်းလဲနောင်တရ၍လှစ်ပြန်လာခြင်းဟာနော်သခင်အတွက်မုံစားစရာဖြစ်တယ်ဟုတ်ပြီထိုကိတုသခင်စားနိုင်ပါမိကြောင်သခင်ဝမ်းမြောက်နိုင်ပါမိကြောင်သခင်ကြည်နဲ့၍နော်ပီတိဖြစ်နေပါမိကြောင်လှုပ်ဆောင်နိုင်သောအရာကတော့ဘာလဲဆိုရင်ထိုကိတုသခင်စားနိုင်ဖို့စပားရည်ချင်းဖြစ်တယ်35 36မှာဘာပြောလဲလေးလလွန်လင်းစပားရည်ရာကာလဖြစ်လိမ့်မည်ဟုသင်တို့ဆိုတတ်သည်မဟုတ်လောငါဆိုသည်ကစပားရည်ချင်းအလုံးကလေပြင်းတို့သည်ယခုပင်ဝင်းဝင်းရှိသည်ဟာလေလုယာဟာလေလုယာဟာလေလုယာအင်မတန်မှဝမ်းမြောက်ဖို့ကောင်းတယ်ဒီကနေ့လေပြင်းတို့ဒီဝင်းဝင်းရှိနေတယ်ဟာလေလုယာအဲ့လိုပြောတော့ဟိုဘက်ကြည့်တော့လဲဘာလဲကွင်းမှာမတွေ့ဒီဘက်ကြည့်တော့လဲဘာမှမတွေ့ဘူးလို့တော့မထင်ပါနဲ့ဒီကနေ့သင်ရဲ့ဝิญဉ်မျက်စိကိုဖွင့်လိုက်ပါဒီကနေ့ကျမတို့ရဲ့ဝิญဉ်မျက်စိကိုဖွင့်ကြည့်လိုက်ပါလေကွင်းပြင်မှာစပားတွေဝင်းမဲ့နေပြီရှိတ်သိမ်းဖို့အချိန်တန်နေပြီဟာလေလုယာမနက်ဖန်မတွေနောက်မတွေနောက်ဆယ်နှစ်မတွေမလုံးနဲ့ဒီကနေ့ now is the time to harvest ရိတ်သိမ်းရမယ့်အချိန်ဒီဒီကနေ့ဖြစ်တယ်ယခုဖြစ်တယ် hallelujah အဲ့တော့ဒီကနေ့ကျွန်တော်တို့မရိတ်သိမ်းရင်နောက်ဆုံးသောတစ်နေ့မှာရိတ်သိမ်းခြင်းကိုခံရမှာဖြစ်တယ်ဒီကနေ့အချိန်မီမရိတ်ရင်ပုတ်ပြတ်သောစဘာကဲ့သို့နောက်ဆုံးသောနေ့မှာတရားစီရင်ခြင်းကိုခံကြရမှာဖြစ်တယ်။ဟုတ်ပြီ။ဗျာဒိတ်ချမ်းကိုတစ်ချက်လောက်ထပ်ကြည့်ခြင်း ਨੇ ။ဗျာဒိတ်ချမ်းအခန်းကြီး14ဖြစ်ပါတယ်။အခန်းကြီး14အငယ်14မှ20ကိုဖတ်ခြင်း ਨੇ ။သို့တော်လည်းဘယ်လောက်ထိဖတ်ဖြစ်မလဲတော့မသိဘူး။အခန်းကြီး14အငယ်14မှ20ဖတ်ခြင်းတာဖြစ်ပါတယ်။တဖန်ငါကြည့်ရင်ဖြူသောမိုးတိမ်ရှိလူသားတို့နှင့်တူသောသူသည်ခေါင်းတော်ပေါ်၌ရွှေတရပူကိုစောင်းလျက်ထသောတစီကိုကင်လျက်မိုးတိမ်ပေါ်မှာထိုင်တော်မူ၏။ကောင်းကင်တမန်တပါးသည်ဗိမာန်တော်ထဲကထွက်၍ကိုရိတ်တစီကိုလှုပ်၍စပားကိုရိတ်တော်မူပါ။ရိတ်ရသောအချိန်ရောက်ပါပြီ။မြေကြီး၌ရိတ်ရှာစပားမှဲ့ပါပြီဟုမိုးတိမ်ပေါ်၌ထိုင်သောသူကိုကြီးသောအသံနှင့်ဟစ်လေ။မိုးတိမ်ပေါ်မှာထိုင်သောသူသည်မိမိတစဉ်ကိုမြေကြီး၌သွင်း၍မြေကြီး၏စပါးကိုရိတ်တော်မူ၏။ကောင်းကင်တမန်တပါးသည်ကောင်းကင်ဘုံ၌ရှိသောဗိမာန်တော်တွေကထွက်၍သူ၌လည်းထက်သောတစဉ်ပါ၏။မိကိုအစိုးရသောကောင်းကင်တမန်တပါးသည်ရစ်ပလင်တွေကထွက်၍ထက်သောတစဉ်ပါသောသူကိုကြီးစွာသောကြွေးကြော်ခြင်းနှင့်ခေါ်လျက်သင်၏ထက်သောတစဉ်ကိုလှုပ်၍မြေကြီး၏စပစ်သီးပြုတ်ကိုရိတ်လော။အတိမဲ့ပြီဟုပြောဆို၏ကောင်းကင်တမန်သည်လည်းမိမိတစဉ်ကိုမြေကြီး၌သွင်း၍မြေကြီးစပြစ်သီးကိုရိတ်ပြီးမှဖယားသခင်အမျက်တော်ဒီဟုသောနေရာတစားကြီးတဲသို့ချလိ။မြို့ပြင်၌နေရာတစားကိုဖိနှိမ်၍အသွေးသည်16ယူဇနာခရီးတစ်လျှောက်လုံး၌မြင်းဆက်ကျိုးကိုမှီသည်တိုင်အောင်နေရာတစားတဲကထွက်လိ။ဟာလေလုယာတော်သိမပြောရဲတော့။အာမင်လည်းမထူးရဲတော့လောက်ဘူး။အဲ့တော့ဒီကနေ့ချက်တော်ညီကောင်မများဒီကနေ့
ကျေးဇူးတော်ကာလအချိန်ရှိတုန်းမှာကျမတို့ရိတ်သိမ်းခြင်းကိုမခံခဲ့ရင်ကျမတို့ရဲ့ချစ်သွန်းညီကိုမောင်နှမဝိညာဉ်များစွာကိုကျမတို့မရိတ်သိမ်းပေးခဲ့ရင်တနေ့မှာသူတို့ဟာကြီးစွာသောအမျက်တော်ထက်စွာသောဒဇင်နဲ့ရိတ်သိမ်းခြင်းခံရမှာဖြစ်တယ်ဒီကနေ့ရိတ်သိမ်းခြင်းကနှစ်မျိုးရှိတယ်အချိန်မီရိတ်သိမ်းခြင်းနဲ့အချိန်လွန်ရိတ်သိမ်းခြင်းဖြစ်တယ်အချိန်မီရိတ်သိမ်းခြင်းခံရတယ်ဆိုတာဘာလဲသခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်နှလုံးသားထဲမှာလက်ခံခိုဖိတ်ပြီးမိမိအသက်တာကိုပြုပြင်လက်နောင်တရလက်ကိုရထံသို့လှည့်ပြန်လာခြင်းသည်အချိန်မီရိတ်သိမ်းခြင်းဖြစ်တယ်ယုံကြည်သူတို့ရဲ့ရိတ်သိမ်းခြင်းလို့လဲခေါ်တယ်ဒုတိယရိတ်သိမ်းခြင်းကတော့အချိန်လွန်ရိတ်သိမ်းခြင်းဖြစ်တယ်မယုံကြည်သူညှင်းဆန်တော်သူပုံကံသူတို့အတွက်ရိတ်သိမ်းခြင်းဖြစ်တယ်။တိုးရိတ်သိမ်းခြင်းကတော့သာရဖရာကြီးကြီးစွာသောအမျက်တော်နှင့်ရင်ဆိုင်ရသောကြောက်မက်ဖွယ်နေကြီးဖြစ်တယ်။ယုံကြည်သူတို့၏အချိန်မီရိတ်သိမ်းခြင်းကတော့အသက်တာပြောင်းလဲခြင်းခရစ်တော်၌လူသစ်ဖြစ်ခြင်းကောင်းငင်နိုင်ငံတော်သာရအသက်ကိုဝင်စားခြင်းကိုဖြစ်စေတယ်။ဒီကနေ့ချက်တော်ညီကောင်မများအမျက်တော်နှင့်မှရိတ်သိမ်းခြင်းခံပါလားအခုတည်းကရိတ်သိမ်းခြင်းခံပါလားသင်ကိုယ်တိုင်ကျမတို့ကိုယ်တိုင်ရိတ်သိမ်းခြင်းကိုခံရအသက်တာပြုပြင်ပြောင်းလဲလက်နောက်နာရလက်လှစ်ပြန်သည်သာမကမိမိတို့ကဲ့သို့ရိတ်သိမ်းခြင်းမခံရသေးသောမိမိရဲ့ချစ်သောညီကောင်တို့မှအပေါင်းအသင်းမိတ်ဆွေတငယ်ချင်းများရိတ်သိမ်းခြင်းခံနိုင်ဖို့ရိတ်သိမ်းပေးဖို့လိုနေတာဖြစ်တယ်ဒီကနေ့အချိန်ကိုမဆောင်ပါနဲ့အိုးမိုးရွာလွန်းနေအော်နေဘူးလို့နဲ့အော်ဆိုးလို့နဲ့အမလေးနောက်ကျနေပြီဆိုပြီးတော့အချိန်မစွဲပါနဲ့ချစ်တော်ညီကောင်မမအချိန်ကျနေပြီမြန်မြန်ဆုံးဖြည့်ရမယ်ဒီကနေ့အမျက်တော်နဲ့ရိတ်သိမ်းခြင်းခံပါလားကြီးစုတော်အဖြစ်ရိတ်သိမ်းခြင်းခံပါလားဒီကနေ့ချစ်တော်ညီကောင်မမကျွန်မကဒီကနေ့အချိန်မီရိတ်သိမ်းခြင်းအကြောင်းလေးကိုနည်းနည်းပြောချင်သေးတယ်အဲ့တော့ယုံကြည်သူများရဲ့ရိတ်သိမ်းခြင်းအချိန်မီရိတ်သိမ်းခြင်းရိတ်သိမ်းခံရတယ်ဆိုတာဘာလဲသူ့ကိုပင်စီပင်မကနေဘာလုပ်လိုက်တာလဲဆိုတော့ဖြတ်တောက်လိုက်တာဒဇင်နဲ့ဒီနေ့ခေတ်ဒီမှာတော့ harvester ကြီးတွေနော်စက်ကရိယာဆက်ရန်တရားကြီးတွေနဲ့ဖြတ်တယ်ပြောရရင်တသက်လုံးကျင်လေလာတဲ့အတိုင်းအဝိုင်းပင်စီပင်မကြီးကနေဘာလုပ်လိုက်တာဖြတ်တောက်ခံလိုက်ရတာဘာကိုဆူလို့ရလဲယုံကြည်သူတွေဟာစာတိပဂတိလောကကနေရှိတ်သိမ်းခြင်းခံရမယ်။ယုံကြည်သူတွေကဇာတိပဂတိလောကကနေဖြတ်တောက်ခြင်းခံရမှအချိန်မီရိတ်သိမ်းခြင်းလို့ခေါ်တာဖြစ်တယ်။ခတ်တာကကျမတို့ကမွေးကလေးကဒီဇာတိသဘောမှာကျင်လေတယ်။ဒီလောကထဲမှာပျော်မွေ့တယ်။လောကထဲမှာကြီးပြင်းလာတယ်။လောကထဲမှာကျင်လေတယ်။ဇာတိပဂတိမွေးလာတယ်ဖတ်တွေလာတယ်လောကသဘောလောကအတွေးခေါ်လောကအခြေစိုက်လောကအနေထိုင်နေပဲကျမတို့တသက်လုံးနေလာခဲ့တယ်ကျမတို့ရဲ့ဇာတိပဂတိအသက်ကြီးတစ်ခုလုံးကဒီလောကမှာပဲအမြင့်တွေအပင်ပေါက်ရှင်သန်ကြီးထွားအခြေကုန်ယူနေတာဖြစ်တယ်အဲ့တော့ဇာတိပဂတိအသက်ရှင်ခြင်းလောက၌အသက်ရှင်ခြင်းဆိုတော့ဘာလဲဟုတ်ပြီဇာတိပဂတိ၌အသက်ရှင်သောသူသူကရိတ်သိမ်းခြင်းမခံရသေးသောသူဖြစ်တယ်ရှိသိင်းချင်းမခံရသေးပဲဇာတိပဂတိ၌သာအသက်ရှင်နေသောသူကဘသူတွေလဲသူ့ရဲ့လက္ခဏာကဘာရှိလဲကျွန်တော်တို့ကျောင်းမှာတုန်းကသင်ရတယ် characteristics of living organism living things living organism နေရဲ့เนาะအသက်ရှိသောတတ္တဝါတို့ရဲ့ဇယိုက်လက္ခဏာများပေါ့เนาะကျွန်တော်တို့သိပ္ပံမှာသင်ခဲ့ရတယ်ဘာတွေရှိလဲမှတ်မိလားเนาะ growth reproduction functional activity နဲ့ဘာရှိသေးလဲဆိုရင် continual changeprofessional activity တွေမှာဘာတွေပါလဲ nutrition เนาะ nutrition ဆိုအစာစားခြင်း respiration เนาะအသက်ရှူခြင်းနောက်တစ်ခုက excretion ဆွန့်ထုတ်ခြင်းနောက်တစ်ခုက sensitivity အုံနောက်နဲ့တုံ့ပြန်မှုတွေပါတယ်အဲ့တော့ဒီကနေ့ဇာတိပဂတိ၌ရှင်သန်ခြင်းဇာတိပဂတိထဲမှာအသက်ဝင်နေခြင်းကဘာတွေလဲ growth ကြီးထွားနေတယ်ဇာတိပဂတိထဲမှာလည်းလူကတစ်နေ့တခြားကြီးထွားလာတယ်ဒီနေရာမှာနော်ရိုင်းတော့ရိုင်းနေဒါပေမဲ့နော်သဘောကျတဲ့စကားလေးတစ်ခုရှိမယိုင်းလေထွားကြိုင်းလေ
ဇာတိပကတိကအဲ့လိုပဲเนาะအဲ့လိုပြောတော့ကျမတို့เนาะမထွားကြိုင်ဘူးဆိုတော့เนาะကျမတို့မမရိုင်းလို့ဟုတ်လားအဲ့လိုပြောတာမဟုတ်ပါဘူးဟုတ်ပြီအဲ့တော့ကျမတို့ growth ရှိတယ်ဇာတိပကတိမှာလည်း growth ရှိတယ်လောကထဲမှာလည်း growth ရှိတယ်ကြီးထွားလာခြင်းသူကတနေ့တခြားလောကဆန်လာတယ်ဇရိုက်ဆန်လာတနေ့တခြားလောကအတွေးခုံနဲ့ပြည့်နေပြီးတော့ကြီးထွားလာတယ်နောက်တစ်ခု reproduction မျိုးပွားခြင်းအာရဏိအီဝလက်ထမစားပြီးလောကဟာနေ့စဉ်နဲ့မျှမျိုးပွားလိုက်တာမျိုးပွားလိုက်တာအခုဆိုရင်လူသားပေါင်းတန်ပေါင်း 8,000 နီးပါးဖြစ်နေပြီဝါနောက်တစ်ခု fashionable activity တွေနဲ့ဆိုရင်နော်လူလောကမှာနော်ဇာတိပဂတိအသက်တာမှာဘာတွေလောက်ရလဲအသက်ရှင်တယ်လှုပ်ရှားတယ်နှလုံးခုန်တယ်အသက်ရှူတယ် brain activity လုပ်တယ်အစာစားတယ်အပင်နေဆိုရင်တော့ photosynthesis လို့ခေါ်တဲ့အဆိုင်ရောင်အစာချက်ချင်းကျမတို့လှုပ်ဆောင်ကြအဲ့တော့တနေ့တခြားဘာဖြစ်လဲဆိုတော့ကျမတို့မသိလိုက်ပေမဲ့ကိုယ်ခန္ဓာကသူ့အလိုလိုဗိုက်စားတယ်ဗစက်ကဖွင့်တယ်စားတယ်သွားလာတယ်လှုပ်ရှားတယ်တုံ့ပြန်တယ်တခုခုဆိုရင်အသက်ရှင်တဲ့တရားမဟုတ်လို့နောက်တစ်ခုကတော့ continuous change လို့ခေါ်တယ်တနေ့ချာပြောင်းလဲလာတယ်နောက်ဆုံးမှာတော့ဇာတိပဂတိဟာပုတ်ပြဲ၍သေခြင်းနဲ့လန်းဆုံးရတာဖြစ်တယ်ဒီကနေ့ချက်တော်ညီကမောင်တို့ကကျမတို့ကရိတ်သိမ်းခြင်းခံရပြီဆိုတာနဲ့မလုပ်တာလဲဆိုရင်ထိုဇာတိပဂတိတဲ့ကျင်လင်အမြင့်တွေနေတဲ့ကျမတို့ကိုခါးလေကနေဖြတ်တောက်ပလိုက်တယ်ဖြတ်ထုတ်ပလိုက်ဖြတ်ထုတ်လိုက်ပြီဆိုတော့ဘာဖြစ်လဲသေသွားတာပေါ့သေသွားတာဂျုံဆန်ပင်ကိုရှိလိုက်ပြီဆိုဘာဖြစ်လဲထိုပါလာတဲ့ဇပနံအခက်ဒီသေပြီးသားစဘာဖြစ်တယ်ပင်စီကနေဖြက်လိုက်တော့မှဘလို့အသက်ရှင်ပါလဲဒီလိုပဲကျမတို့ဘာလဲဆိုလောကလေး၌အသက်ရှင်ကျင်လည်နေတော့ကျမတို့ကိုဘာလို့လဲခါကနေဖြက်လိုက်တယ်ဒါပေမဲ့ထိုအရာဒီလောကဇာတိပဂတိအရာ၌သေခြင်းဖြစ်တော်လဲနောက်ဘဝအသက်တစ်ခုကိုစားဘာလဲဆိုခရစ်တော်ရဲ့၌ရှင်ခြင်းဖြစ်တယ်Hallelujah, Hallelujah. ရိတ်သိမ်းခြင်းခံခြင်းသည်ဇာတိပဂတိထဲ၌သိခြင်းဖြစ်ပြီးတော့ခရစ်တော်အထဲ၌ရှင်ခြင်းဖြစ်တယ်။ Amen, Amen. အဲ့တော့ဒီကနေ့ချက်တော်ညီကောင်တို့များခရစ်တော်အထဲ၌ရှင်ရင်လောကဇာတိပဂတိ၌သိအာမင်။လောကဇာတိပဂတိ၌ရှင်နေတယ်ဆိုရင်ခရစ်တော်ဤဝိညာဉ်ပဂတိမှာကျွန်တော်မရှင်သေးဘူး။ဒီကနေ့ခရစ်တော်အထင်း၌ရှင်လာပြီဆိုရင်လောကပုံစံတွေပျောက်သွားတယ်လောကအတွေးခေါ်တွေပျောက်သွားတယ်လောကရဲ့ growth လောကရဲ့ reproduction လောကရဲ့ activity တွေတခုမှကျွန်တော်တို့ခရစ်တော်အထင်းမှာအလုံးမလုပ်ဘူးဒီ function တွေအကုန်သေကုန်တယ်အဲ့တော့ဒီကနေ့ရိတ်သိမ်းခြင်းဆိုတာဘာလဲလောကဇာတိပဂတိ၌သိခြင်းဖြစ်တယ်လူတယောက်ဟာရိတ်သိမ်းခြင်းခံရပြီဆိုရင်ဘာလဲသိခြင်းနဲ့အစပြုဒါပေမဲ့အဆုံးနိုင်ကသာရသက်ရှိတယ်။ဟာလေလုယာ။ဒီကနေ့ကောလောသဲအခန်းကြီး3အငယ်3ကဘာပြောလဲ။အကြောင်းမူကားသင်တို့သည်သေသောသူဖြစ်၍သင်တို့အသက်သည်ခရစ်တော်နှင့်အတူဖခင်သခင်၌ဝတ်ထားလျက်ရှိ။ဘာသေးတာလဲ။လောကဇာတိပဂတိကနေဖြတ်တောက်ဖြတ်လှီးဖြတ်ထုတ်ခြင်းခံရ၍လောကဇာတိပဂတိသေသောသူသည်ခရစ်တော်အထင်း၌ရှင်၍ကျမတို့၏အသက်ကိုခရစ်တော်အထင်း၌ဝတ်ထားတာဖြစ်တယ်။နောက်ကျန်းချက်တစ်ခုရှိတယ်။ဘာတွေသေးရမှာလဲ။ဟဲ့။ကျွန်တော်ကေတင်ချင်းလဲရပါပြီ။ရိတ်သိမ်းခံရပြီပေါ့။ဒါပေမဲ့ကျွန်တော်မသေးသေးပါလား။ဆရာမလည်းမသေးသေးပါလား။အသက်တွေရှူနေပါလား။ထမင်းတွေစားနေပါလားလို့ပြောစရာရှိတယ်။အဲ့တော့ဒီကနေ့ကျွန်တော်တို့သေရမယ့်အရာကဘာတွေလဲ။ကျွန်တော်တို့လေ့လာရအောင်။ကိုလိုသဲအခန်းကြီး3အခန်းငယ်5ဖြစ်ပါတယ်။ကိုလိုသဲအခန်းကြီး3အခန်းငယ်5ထို့ကြောင့်မတရားသောမိထုံ၌မိဝဲခြင်းညင်ညူးစွာကြင်ကျင်ကိလေသာပူပန်ခြင်းစိုးညစ်သောတက်မှတ်ခြင်းရုပ်တုကိုကိုးကွယ်ခြင်းဖြစ်သောလောဘလွန်ကျူးခြင်းတည်းဟုသောမြေကြီးပေါ်မှာရှိသောတင်တို့ဤကိုအင်္ဂါတို့ကိုသိစေကြလော့ဒီကနေ့ခရစ်တော်၌သိခြင်းဆိုတာသင်ချင်းကုန်းထဲမှာသွားနေဖို့သွားသိဖို့ပြောနေတာမဟုတ်ဘူးဘာကိုသိရတာလဲဇာတိပဂတိမှာသိမယ်ဘလို့ဇာတိပဂတိလေမတရားသောမေထုံမိဝဲတက်သောအကျဉ်းစရဲ့အသွေးအသားစိတ်ဆန္ဒခက်တယ်အခုခကြီးမှာအိမ်ထောင်ကြီးဖောက်ပြန်တာကို normalized အားဖြစ်လာတယ်။အိုးသူ့မှာအကြောင်းရှိမှာပေါ့
တအားကို normalize ဖြစ်လာတယ်ဒါပေမဲ့ကျန်းစာတွေမှာကတော့မတရားသောမိထုံပဲနောက်တစ်ခုညစ်ညူးဆိုတာကျင့်ကျင့်သခင်မနစ်သက်ဘူးထို့အရာတွေသိရမယ်ကိလေသာပူပန်ခြင်းဆိုတော့ဘာလဲဆိုတော့တဏှာပေမအင်မတန်ထခြင်းပြောရတာလည်းမကောင်းနော်နောက်တစ်ခုစိုးညစ်သောတမတ်ခြင်းအဲ့ဒါကလည်း sexual desire နောက်တစ်ခုရုပ်တုကိုးကွယ်ခြင်းဖျားမကြိုက်ဘူးဖျားထက်သာ၍ဦးစားပေးသောအရာများလောဘကြီးခြင်းခရစ်တော်၌ရှင်သောသူသည်လောက၌သေသောသူဖြစ်တယ်။ဘာသာရေးသေသွားပြီလေလောကအတွေးခေါ်အကျဉ်စီအကျင့်ကြံတွေဖြစ်တဲ့မတရားသောမေထုံမိဝဲတက်တဲ့ကိုအင်္ကာတွေသေပြီ။ညစ်ညူးစွာကျင့်တတ်တဲ့ဇယိုက်တွေသေပြီ။ကိလေသာပူပန်တတ်သောဇယိုက်တွေသေပြီ။စိုးညစ်သောတမတ်ချင်းရှိတတ်သောဇာတိအသွေးသားတွေသေပြီ။ရုပ်တုကိုးကွယ်တတ်တဲ့အချာတော်ဖယားနောက်ကိုလမ်းလွေးစွာလိုက်တက်တဲ့အသွေးသားဇာတိအုံနောက်အတွေးခေါ်တွေသေပြီလောဘလွန်ကျူးတက်တဲ့စိတ်တွေသေပြီထိုအရာတွေမြေကြီးမြေကြီးနဲ့ဆိုင်သောအရာတွေသေခြင်းကိုပြောတာဖြစ်တယ်ဒီကနေ့ခရစ်တော်နဲ့တူလောက၌သေပြီးသွားပြီပြီးသွားရင်ခရစ်တော်၌ရှင်မယ်ခရစ်တော်နဲ့အတူခရစ်တော်၌အသက်ရှင်သောသူဟာရှိတ်သိမ်းခြင်းကိုခံရသောသူဖြစ်တယ်။ဒီကနေ့ခရစ်တော်အထင်းမှာခရစ်တော်၌ခရစ်တော်အားဖြင့်ခရစ်တော်နှင့်အတူအသက်ရှင်သောသူသည်လောကမှာရှင်တဲ့သူနဲ့ဇာတိပဂတိရှင်တဲ့သူနဲ့မတူဘူးအသက်။ပုံစံမတူဘူးအတွေးခေါ်မတူဘူးအကျင့်စရိုက်မတူဘူး။ဥမာ growth ကိုကြည့်မယ်။နော်ကျမတို့လူသားတယောက်ကကြီးထွားရှင်သန်ဖို့ဆိုရင်အစာစားရတယ်ဟုတ်ပြီပြောချင်တာအစာတောက်စားရတယ်ဝိညာဉ်ရေးရကြီးထွားရှင်သန်ခြင်းကတော့လူသည်မှုန့်အားဖြင့်သာအသက်ကိုမွေးရမည်မို့ဖယားသခင်မိန့်တော်မူသည်များအားဖြင့်သာအသက်ကိုမွေးရဇာတိပဂရီလူကဘာစားရမှာလဲဘာတောက်ရမှာလဲဆိုတော့ physical food တွေပူပန်ပြီးတော့ထိုအရာကိုလိုက်ရှာဖွေတယ်။ရှိတ်သိင်းခြင်းကိုခံပြီးတော့ခရစ်တော်၌ရှင်သောသူဝိညာဉ်ပဂတိလူကတော့နှုတ်ကပတ်တော်ကိုရှာဖွေတယ်။ဟာလေလုယာ။ဟာလေလုယာ။အစာအတော့အတွက်ပြောရရင်စာဝတ်နေရေးထက်နှုတ်ကပတ်တော်ကိုဦးစားပေးခြင်းသည်ကြီးထွားရင့်ကျက်လာသောခရိယံဖြစ်တယ်။hallelujah ဝိညာဉ်လူဖြစ်တယ်ဒီကနေ့ဝိညာဉ်လူတွေဇာတိပဂတိလူတွေစကလုံးကြီးကြီးတွေရှာရှည်မနေနဲ့အတိတ်ကတော့လူတစ်ယောက်ကနှုတ်ကပတ်တော်ကိုမမတ်မောမောဆွေးဆွေးလန်းလန်းဖတ်သလားတနေ့ကိုထမင်း၃ချိန်စားတတ်သလိုနှုတ်ကပတ်တော်ကိုစားတတ်သလားဒီကနေ့ရိတ်သိမ်းခြင်းခံရတဲ့လူတစ်ယောက်ရဲ့အသက်တာရိတ်သိမ်းပြီးတဲ့သူတစ်ယောက်ရဲ့အသက်တာမှာနှုတ်ကပတ်တော်အစာစားခြင်းရှိတယ်နောက်တစ်ခု reproduction မျိုးပွားခြင်းလောကရဲ့မျိုးဆက်ပြန့်ပွားမှုဆိုအဖေလိုတယ်အမေလိုတယ်အဖေအမေမပါဘဲနဲ့ဂုဋ္ဌိကိုနော်မရနိုင်သေးဘူးအခု IVF တို့နော်ဘာတို့ညာတို့ရှိတယ်နော်မျိုးဆက်ပြန့်ပွားနည်းအစ်စ်တွေရှိတယ်နော်သို့တော်လေအဖေရဲ့အဖေရဲ့မျိုးနဲ့အမေရဲ့မျိုးမပါဘဲမရသေးဘူးဒီကနေ့လေဦးနဲ့လောကမှာမျိုးဆက်မပါဘူးတော့လေဦးနဲ့လောကမှာမျိုးစုံမပေါ့ဝိညာဉ်အရာမှာတော့ဝိညာဉ်ပဂတိမှာတော့အဖေလည်းမလို့အမေလည်းမလို့ခရစ်တော်ပဲလို့တယ်ဟာလေလုယာခရစ်တော်ရှိရင် reproduction မျိုးဆက်ပြန့်ပွားတော်သူဖြစ်တယ် sex မလို့ဘူး sex မလို့မလဲ no spiritual sex ဆိုမယုံနဲ့နော်တခါကြားလိုက်ပါသေးတယ်ကျမတို့ငငယ်အချိန်တုန်းကဝိညာဉ်တော်လှုပ်ရှားမှုရှိတယ်အေးဝိညာဉ်တော်ဖေယားကပြောတယ်နော်ဝိညာဉ်သားသမီးလေးတွေမွေးရမယ်ဆိုဘာလို့ကြာလဲဆိုထို့ညမှာသူ့ယောက်ျားကိုယောက်ျားမခွဲခြားမိကွက်မုတ်အိတ်နောက်တနေ့နောက်တစ်ခါမွေးလာတဲ့ကလေးကိုဝိညာဉ်သားသမီးဝိညာဉ်ကလေးဖေယားနှစ်သက်တယ်ဆိုပြီးတော့ပောက်ကရပြောတဲ့အဖွဲရှိခဲ့ဘူးလေဒီကနေ့ spiritual sex ရာမရှိဘူးဝိညာဉ်ရေးရာမျိုးဆက်ပွားဖို့ sex မလိုဘူးဘာပဲလို့လဲခရစ်တော်ပဲလို့တယ်ဟုတ်ပြီဝိညာဉ်ရမျိုးဆက်ပြန့်ပွားခြင်းဆိုတာဘာလဲဝိညာဉ်ကလေးမွေးတယ်ဆိုတာဘာလဲခရစ်တော်ဤဧဝံဂေလိသတင်းစကားကိုသတင်းစကားကိုကြားပြောပြီးထိုသူသည်လဲနားထောင်လက်ခံပြီးအသက်တာပြောင်းလဲလာခြင်းသည်
spiritual reproduction ဘာလဲဆိုရင်ဝိညာဉ်ရေးရာမျိုးဆက်ပြန်ပွားခြင်းဖြစ်တယ်ဒီကနေ့ရိတ်သိမ်းခံရပြီးတဲ့သူသည် reproduction ခရစ်တော်အထင်းနိုင်မျိုးပွားခြင်းရှိတယ်ရှင်မသက်ခရုဝင်ခန်းကြီး28အငယ်19မှ20မှာဗာပြောလဲသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြလောငါသည်သင်တို့အားပေးသမျှသောပြည့်ညတ်တော်တို့ကိုစောင့်ရှောက်စီခြင်းကဆုံးမဩဝါဒပေးကြလောငါသည်လည်းကကဘာကုံသည့်တိုင်အောင်သင်တို့နှင့်အတူအစဉ်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန်တော်မူ၏ဒီကနေ့ချစ်သောညီကိုမောင်မများမတွားရင်မျိုးဆက်ပြန့်ပွားခြင်းမရှိဘူးလောကမျိုးဆက်ဒီပဲပွားနေမယ်ဒီကနေ့ဝိညာဉ်မျိုးဆက်ပွားဖို့လိုတယ်ရိတ်သိမ်းခံရခြင်းသည်ဝိညာဉ်မျိုးဆက်ပွားဖို့ဖြစ်တယ်လူမျိုးတကာတို့ကိုငါတပည့်ဖြစ်စေပါလို့သခင်ကမှာခဲ့တယ်။ဒါပါလဲဆို next generation reproduction ဝိညာဉ်မျိုးပွားခြင်းဒီကနေ့မဝေငှခဲ့ရင်မသွားခဲ့ရင်တက်သေးမခံခဲ့ရင်မျိုးဆက်မပွားဘူးအသက်သောတပည့်တော်တွေထွက်ပေါ်မလာနိုင်ဘူး။နောက်တစ်ခုဝိညာဉ်ထဲမှာ functional activity ရှိတယ်။သက်ဝင်လှုပ်ရှားကိုခန္ဓာထဲမှာသွားနဲ့သူတုံ့ပြန်ပြီးတော့သက်ဝင်လှုပ်ရှားနေတာတုံ့ပြန်မှုရှိတယ်ဥမာအလောကအရာနဲ့ဆိုအုံနောက် brain ကအရင်အရေးကြီးတယ် brain အလုံးလုံးမှာလူတယောက်ကိုအသက်ရှင်နေလို့သတ်မှတ်တယ်ကျမတို့တာမန်လူဘိန်းတွေကတော့ဘလို့သတ်မှတ်လဲဆိုရင်နှလုံးခုန်နေသေးရင်သူဒီအသက်ရှင်နေလို့သတ်မှတ်တယ်သူ့တို့လေးတစ်ခါတရံမှာတချို့ဝေဒနာပြင်းထန်တဲ့လူနာတွေမှာနှလုံးကတော့အသက်ကတော့ရှူနေသေးတယ်နှလုံးကတော့ခုန်နေသေးတယ်သူ့တို့အုံနောက်ကအလုံးမလုံးတော့တာတွေတွေ့ရ brain death လို့ခေါ်တယ် brain death ဆိုရင်တော့ပြောရရင်တော့လုံးဝကိုသူကသတိလစ်သွားပြီပေါ့နော်သတိလစ်သွားပြီဘာမှမသိတော့ဘူးအသက်ကတော့ရှူနေသေးတယ်သူဘာမှမသိတော့ဟုတ်ပြီဒီကနေ့ချက်တော့ညကမတခါတရံအဲ့ဒါကို brain death ကိုလဲအုံနောက်အလုံးမလွတ်တော့ရင်လဲဘေးစင်းနဲ့တွင်းလဲဆိုရင်အသက်ရှူနေပေမဲ့အုံနောက်ကတုံ့ပြန်မှုအလုံးလုံးမှုမရှိတော့ဘူးကိုမဝင်သွားတာပေါ့နော်ကိုမဝင်သွားတယ်ဆိုရင်အဲ့ဒါကို brain death ဖြစ်တယ်လို့ခေါ်ပြီးတော့ဘာလို့လဲဆိုရင်သူ့ကိုလဲတေတဲ့စင်းနဲ့မှထည့်သွင်းလေးရှိတာဖြစ်တယ်ဒါကြောင့်မို့ဒီကနေ့ functional activity ဆိုတာဘာလဲဆိုတော့တကခုဆိုရင်အလိုလျောက်တုံ့ပြန်သွားလာပြီတော့ကျမဒီနေရာမှာသိပ္ပံစကားလုံးနေနော်ဒီဘိုင်အိုစကားလုံးနေသုံးရတဲ့ခါမှာကျမဘိုင်အိုမတင်ခဲ့တာဆိုရင်အနည်းနဲ့ဆယ်ပြည့်ပြီဆိုတော့ကျမလည်းသိမ့်မကြွရတော့ဘူးဗောနော်ဒီနေရာမှာအမားတစုံတရာပါခဲ့ရင်ကျမကိုခွင့်လွှတ်ပေးပါဗောနော်ကျမမှတ်မိတဲ့လောက်ပြန်ပြောပြနေတာဖြစ်တယ်အဲ့တော့ဒီကနေ့အုံနောက်ကတတ်ဝင်လှုပ်ရှားတယ်အုံနောက်ကခိုင်းစေတဲ့အတိုင်းလူတကိုယ်လုံးကလည်းဘာပဲတုံ့ပြန်နေတာနော်စတီမူလာဖြစ်တယ်တော့တုံ့ပြန်လှုပ်ရှားသွားလာနေတာဖြစ်တယ်တခါတည်းကကိုယ့်ကိုယ်တော်သတိမထားဘူးဗောနော်နှလုံးကတော့သူခုံနေတာကိုအတရားဓမ္မခုံမခုံမပြောစရာမလိုနှလုံးကြီးတော့သူခုံနေတယ်အသက်ရှူပါဆိုတာကိုရှူပါရှူပါပြောစရာမလိုတော့သူရှူနေတယ်သူအလိုအလျောက်လုပ်နေတာတွေရှိတယ်အဲ့ functional activity ဒီကနေ့ခရစ်တော်အထင်းနိုင်အသက်ရှင်တော်သူရှိသိချင်းခံရတော်သူရဲ့အသက်တာထဲမှာလဲမိမိဘာသာမိမိတော်မသိလိုက်မသိဘာသာဘာမှမသိလိုက်ဖင်းနဲ့ကိုကိုတိုင်းလှုပ်အလိုလျောက်လှုပ်ဆောင်နေတဲ့အရာတွေရှိတယ်။ဘာလဲဆိုရင်196ခုမြောက်သောဆန်119ခုမြောက်သောဆန်လမ်းအပိုက်ငယ်ကိုလူမျိုးသည်မိမိသွားသောလမ်းကိုအဘယ်သို့တန့်ရှင်းစေနိုင်ပါမည်နည်းဟုမူကနှုတ်ကပတ်တော်အတိုင်းသတိပြုရမည်။ဒီကနေ့တကယ်ပဲဝိညာဉ်အထင်း၌စိုက်နော်ဝိညာဉ်နော်ဇာတိပဂရီ၌ရိတ်သိမ်းခြင်းဇာတိပဂရီကနေရိတ်သိမ်းခြင်းဇာတိပဂရီအသက်တာကနေရိတ်သိမ်းခြင်းခံရတဲ့သူခရစ်တော်ထင်းနဲ့အသက်ရှင်သောသူကဘာဖြစ်လဲဆိုတော့ကိုယ်တိုင်မသိလိုက်ပေမဲ့သူ့ဝိညာဉ်ကအလိုလျောက်ဘာကိုရှာဖွေနေလဲဆိုရင်နှုတ်ကပတ်တော်အတိုင်းအသက်ရှင်နေတယ်။ဟဲ့နှုတ်ကပတ်တော်ဖတ်ပါ။ကျမ်းစာအတိုင်းအသက်ရှင်မှာပြောနေစရာမလိုဘူး။အထင်းနဲ့ရှင်သောခရစ်တော်အားဖြင့်သူသည်ခရစ်တော်၌လူဝိညာဉ်လူဆိုတာကိုပြောနေကြမလို့ဘာဖြစ်လဲဆိုရင်သူ့အသက်တာထဲမှာနှုတ်ကပတ်တော်အတိုင်းသတိပြုသွားလာ၍နှုတ်ကပတ်တော်လမ်းပြသည့်အတိုင်းအသက်ရှင်နေ။နောက်တစ်ခုသူအလိုလျောက်ဘာတွေလုပ်သေးလဲ။ရှမာသက်အခန်းကြီး6အငယ်6မှာသင်သည်ဆုတောင်းသောအခါစိတ်ညံရန်အခန်းသို့ဝင်၍တကားကိုပိတ်ပြီးမှမထင်ရှားသောအရာ၌ရှိတော်မူသောသင်၏အဖကိုဆုတောင်းလို့မထင်ရှားသောအရာကိုမြင်တော်မူသောသင်၏အဖသည်အကျိုးကိုထင်ရှားစွာပေးတော်မူလေ။ဝိညာဉ်အထင်းနဲ့အသက်ရှင်နေတော်သူခရစ်တော်အထင်းနဲ့အသက်ရှင်နေတော်သူခရစ်တော်အားဖြင့်ခရစ်တော်အတွက်ခရစ်တော်အဖို့လုံးငါခရစ်တော်နဲ့အတူရှင်နေတော်သူသည်ဆုတောင်းခြင်းရှိတယ်။ဖခင်နဲ့အချိန်ယူခြင်းရှိတယ်။ဆက်ကပ်ခြင်းရှိတယ်။ဖခင်နဲ့စကားပြောခြင်းရှိတယ်။နှုတ်ကပတ်တော်ကိုငတ်ကြီးကြလက်ဖတ်ရှုလေ့လာခြင်းရှိတယ်။
တမင်လုံနေတာမဟုတ်ဘူးသူ့ရဲ့နှကို automatic system ကသူ့ function ကောဖြစ်နေတာသူ့ဝိညာဉ်ပကတိကောအဲ့လိုနှုတ်ကပတ်တော်ကိုတောင်းတတက်နေတာစွတောင်းတက်နေတာသွာလာတက်နေတာနှုတ်ကပတ်တော်တိုင်းသွာလာတက်နေတာဖြစ်တယ်ဒီကနေ့လူကိုခန္ဓာကြီးဇာတိပကတိဟာတနေ့တခြားကြီးထွားရင်ကျက်ပြောင်းလဲပြီးအဆုံးမှာပါဖြစ်လေတည်ခြင်းသို့သွားရတယ်သို့တော်လေဝิญဉ်ပကတိ၌ရှင်တော်သူသည်တနေ့တခြားကြီးထွားရင်ကျက်ပြီးခရစ်တော်နှင့်သာ၍တူလာသီတာမကကောင်းငင်နိုင်ငံသာရသက်ကိုဝင်စားရတာဖြစ်တယ်တယောအခန်းကြီး2အငယ်6ကိုဖတ်ခြင်း ਨੇ တယောအခန်းကြီး2အငယ်6ထိုသခင်၌ငါတည်၏ဟုဆိုတော်မူသည်ထိုသခင်ကျင့်တော်မူသည်ဤသူကျင့်ရမည်ခရစ်တော်အထင်း၌အသက်ရှင်တော်သူဝိညာဉ်ပကတိ၌ရှင်တော်သူသည်ဘာနဲ့တူလာလဲဘာရီလုတ်တက်လဲဆိုရင်ထိုသခင်ဤသူကျင့်တယ်ဟာလေလုယာထိုသခင်၌ငါတည်ဆိုပါလေခရစ်တော်အထင်း၌ငါရှင်တယ်ငါသည်ဇာတိပကတိလူမဟုတ်တော့ဘူးငါသည်ရိတ်သိမ်းခြင်းကိုခံရပြီးတော့သူဖြစ်တယ်ဆိုတဲ့သူသည်ဘာလောက်တက်လဲဆိုအထင်း၌ရှိသောခရစ်တော် ਨੇ တဖြစ်တနေ့တခြားတာ၍တူလာပြီးတော့ထိုခရစ်တော်ကျင့်သည်ဤသူကျင့်တက်လာတာဖြစ်တယ်ဒီကနေ့လောကပင်စီပင်မကြီး ਨੇ ပြက်၍ဇာတိပကတိသေးပြီးဆိုတဲ့လူတွေရဲ့အသက်တာဟာထိုသခင်ဤသူအသက်ရှင်တယ်ထိုသခင်ဤသူတွေးခေါ်တယ်ထိုသခင်ဤသူကြင်ကြံတယ်ထိုသခင်ဤသူဖြစ်လာတယ်ခရစ်တော်ဤကြီးရင်ချင်းပမာဏအတိုင်းကြီးထွားရင်ကျက်လျက်အစုံ၌ကသာဝရအသက်ကိုဝင်စားစရာအကြောင်းဖြစ်ပါတယ်ဒီကနေ့ဇာတိပကတိရဲ့တနေ့တခြားပြောင်းလဲလာမှုကတော့အသက်သေဆုံးရင်ရပ်တန့်သွားတယ်ဘာမှဆက်လုပ်လို့မရတော့ပြီးသွားပြီသူကခရစ်တော်၌ရှင်သောအသက်ကတော့ဒီဘဝမှာတင်လက်မဆုံးပဲနောင်ဘဝကောင်းကင်နိုင်ငံအထိဆက်လက်သွားစရာဖြစ်ပါတယ်ဟာလေလုယာဒီကနေ့ကျွန်မဝင်ငါချက်ကလေးကိုနှီးကုန်းချုပ်ချင်တယ်အဲ့တော့ဒီကနေ့ရိတ်သိမ်းခြင်းကဘလောက်တောင်အရေးကြီးလဲအဲ့တော့လူတွေစားသုံးနိုင်ဖို့မုံတလုံးဖြစ်လာဖို့ဒီရိတ်သိမ်းခြင်းကနေအစပြုရနောက်တစ်ပတ်ဒီကျွန်မဆက်ပြီးဝင်ငါသွားမယ်အကြောင်းအရာလေးတွေရှိတယ်အဲ့တော့ရိတ်သိမ်းခြင်းဟာပြန်ပြောရမယ်ဆိုရင်ရိုးရိုးလေးပြောရရင်ဖြတ်တောက်လိုက်ခြင်းလှီးထုတ်လိုက်ခြင်းဖြစ်တယ်ခွဲခွာရခြင်းတည်ခြင်းလည်းဖြစ်တယ်အဲ့တော့ဝิญဉ်၌ရိတ်သိမ်းခြင်းဝิญဉ်ရေးရာရိတ်သိမ်းခြင်းဆိုတာပါလဲဆိုလောကနှင့် separation ခွဲခွာ၍ set apart သီးသန့်ထားခြင်းခံရတာဖြစ်တယ်။ဇာတိပကတိသေးပြီးဝิญဉ်ပကတိ၌ရှင်ခြင်းအကြောင်းဖြစ်တယ်။ကျမ်းစာထဲမှာပြောသော holiness သန့်ရှင်းခြင်းဆိုတာပါလဲ set apart လောကနှင့်ခွဲခွာ၍သီးသန့်ထားခြင်းသန့်ရှင်းခြင်းဖြစ်ပါတယ်။ဒီကနေ့ချက်တော်ညီကောင်မများရိတ်သိမ်းခြင်းကိုခံကြရအောင်။သင်ကိုရိတ်သိမ်းခြင်းခံရပြီးတော့စပါးဟုတ်ရဲ့လား။တို့မင်းသိရင်မိဘညီကောင်မနမတငယ်ချင်းအပေါင်းအသင်းတွေကိုရိတ်သိမ်းခြင်းကိုခံပြီးပြီလား။ဒီကနေ့ဇာတိပကတိ၌သေ၍ခရစ်တော်၌ရှင်ကြရအောင်။မိဘမနွမ်းကြွေကြွေကြပုတ်ပြက်ပျက်စီးသွား၍တနေ့အမျက်တော်စီရင်ခြင်းခံရတော့ရိတ်သိမ်းခြင်းမဟုတ်ဘဲနဲ့အချိန်မီရိတ်သိမ်းခြင်းကိုခံရဖို့အတွက်ကျမတို့ဒီကနေ့မိမိကိုမိမိပြင်ဆင်ရအောင်လေပြင်းမှာစပါးများဝင်းမဲ့နေပြီရိတ်သိမ်းမဲ့သူလူနေပါတယ်အချိန်မီရိတ်သိမ်းဖို့ကျမတို့အယောက်စီတိုင်းပြင်ဆင်ကြရအောင်အယောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေအာမင်